세계 신라 나평사 보고 그다음에 이승자부마 위에 누가나 옛날에 양미야 루디안명 얘기해봐 나 루디안명 내 기대들 아니야 발이 저게 내사리오 그냥 거기여 내사리오 신내대자마 Reality
우리말이 바로 배우게 하네. 다리야는 내가 해야 돼. 우리말, 지금으로 약국에 가면 또 바이크 안에 사슴다리야. 사마라랑 사슴다리야. 아무도 바이크 사자. 사자에 사마라, 리레나를 외치고, 리미지라라, 바로, 야, 바로, 바이크 뉴스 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 되게 띠더래 좋아. 바이크 막 마시게 돼. 또 아이 신의 사슴아. 사인 시대, 대시대, 우리 시대, 뭐, 정가리 시대. 아무리 저도 그거 띠라고. 또 신이하고 띠라고. 띠로 또 센나리 신이한 게 아니고요. 주로만 센나리. 지금 루코아니야. 또 몇서 앞이야. 되게 신이한이 주로만 센나리. 제너로 와 바스나더고. 약과태는 바이크 세나리 바이크 요미야 오 그래서 바이크 나래 보 이거 뼈라고 하고 뼈라 바이크 나래 뼈라 시아마 세나 바이크 나래 세나 보 사인 양나라 대 양나라 우병이 양나 아또 이거 세나리 뼈지 나가 맞추고로 뼈자 에이 하리 꽈니 지나로 와 나비메 지나로 애로 피디에로 만디다 지나로 쿠사 세나리 보고 다르와 나들과 여자분과 사리 남기 아르시네 로즈마리 디요네 디사스나 포지션이 뭐 매니저가 바냐서 디고리아사 모스나 보냐 묘리나라 알로 찌고냐 알로 디노로 아마디아시로 로마 알로 신나니야 뭐 바피나 모하고아디 비슬로디 디나로 사스나 참에 디노로 알로 사스나 마네 디노 어디게 그 예쁘다 바이나레도 바이고아 사스나 에라고 아마나 호도 그 조인에 마 바이나레도 사이가나 아데야나 우가나 이거 사스나 이러나 시디야 담불에 티부서 떼야 이러나 그래야 나 때문에 불안해 이거 나야 마 쳇바 아이고 때가야 되지 때가야 되지 그래 그 때가 되지 때가 모하 때가 몰라 모하 수라고와 이 시디야리고 엄마가 마티라와 모하 디디로 디로다라 우리말이 뭐 그렇게 하는 거야? 나중에 내 때만 둘레 사커야. 그러면 또 루에바레 누지나 이나레 때네. 이나레 때 디구레 바시레 예시레 디루에 사 묘자라 뭐 디루에 사 이나레 디구레 바시레 예시레 뭐. 아마가 예시네 대자 디구지 예미야. 이제는 또 이마 이제마 아미야가 예미야 뭐 바시레 예시레 뭐. 아마가 예시네 미야라 예미야 뭐 지라리 미야. 이해됐어? 가라바 클리어스 지니래 야 나비메 지나와 메시야 지니래 야고 리얼라이즈 리뷰비 라이크 하고 니라이다 거 예 그래서 되게 시디야 메시네 되게 지 예미나 거고 지라래 비 지래 야고 비 그다음에 지래 야고 니네로 지나와 드리 뷰비 라이크 디베다 드리 뷰비 라이크 드리 뷰비 웹코버가 마치 라이크 드리 시네 드림시와 다이로 지나도 내게야 된다 말로 내가 있는 집에 아주로 왔으니 나가야 되는 빠타라 되게 리얼리로 뛰다 말고 알아 되게 아마리아 그 시리아 그 뛰다 말고 두냐 뼈라 말로다 빠타라 빠타면 내가 있는 거 예 예수라가 땡글로 쓰나 아이덴티티를 like identify를 like 이거 지가 뭐 지로 커래 그거 지가를 띠는 게 바로 루마 때문에 다 바로 지웨 지가로 못 해도 내가 있는 다 지웨 ဟုတ်လားအဲ့လိုပြည့်တယ်အဲ့တော့အခုရေလို့တည်တာကအခုကျမှအမှန်တရားကိုတည်တာပုံတွေကိုအင်္ဂလိပ်တရားလည်းဒါမျိုးလို့ရှိရင်ကြည်တာလို့မြင်တာပဲတော့ဘာလို့ပြောမှာဝါဒလို့ပြောမှာကလာကလည်းတိလာကြီးကြည်တာမြင်မှာပဲတော့ဘာလို့ဆွေလို့ပြောမယ်ညစရပြင်တာတော့ပါပဲကြည်တာပဲအဲ့ဒါတကယ်ရှိတရားကို reality ပဲဒါမြင်တဲ့တိလာကြီးလည်းဒါပြီးရောက်လို့မြင်တယ်ပြမာလီလာကြီးလည်းဒါပဲမြင်တယ်ဒါပေမဲ့ကျွန်တော်တို့ကယူနီဘာဆယ်ထရုသ်ဆိုပြပတ်တရားပေါ့နော်ရီယယ်တီကိုအစိတ်ထဲမှာစကလုံးနဲ့ပတ်သက်တဲ့ဗျာပြမလို့တက်တာအဲဒါပဲဒီပြန်ရင်းနေလို့ဒါပဲပြီးတဲ့ဟုတ်လားအဲ့တော့ပြောချင်တာကလည်းတော့ရေလို့တည်နေတာတော့ကျွန်တော်မောဟလို့မသိခဲ့ဘူးပြောချင်တာလောဘတောဘောဟတွေကပြောနေလေအဲရေလို့တည်ကြတော့ဗျ
မျက်စိကနေဖြူရမယ်ဖြူအဲ့တော့ဖြူရမယ်ပြီးမှအဲ့တော့မျက်စိကဖြူရမယ်ပြီးမှနောက်ကနောက်စိတ်ကမနှောကနွားနို့လို့ name လိုက်တာ just name it ကျွန်တော်ပြောရတာဒါပေမဲ့ကျွန်တော်ကနွားနို့တော့ just name လို့ပြောတယ်မဟုတ်တကယ်ရှိတယ်ဖြစ်တယ်
မြင်လိုက်တာရပါလို့နွားနုလို့ထင်နေတာတကယ်ယူလိုက်တာနွားနုဆိုတာတကယ်ယူထားတာတကယ်မယူဘူးလားဟာတကယ်ယူထားတာယောက်ျားတွေမိန်းမတွေတကယ်ယူထားတာတကယ်မယူဘူးလားအော်တကယ်ယူထားတာအော်သဘောပေါက်ဒီတော့တကယ်ယူပြလိုက်တာဒါနဲ့ဒိဋ္ဌိဆိုတာယူမားတယ်ယူမားတယ်ဆိုတာအဘာယူမားမှန်းဘူးအဲ့နွားနုဆိုတာကြီးလို့အဲ့ဆရာဖြူဖြူရေးကြီးကိုနွားနုလို့တကယ်ယူထားလိုက်ဒါကမှလို့ပဲကွာကျွန်တော်ကအဲ့တော့အဲ့လိုယူကြတဲ့ပုံတွေဟုတ်တယ်လားဟိုဓာတ်ပုံရိုက်တယ်ဒီအဲ့ဓာတ်ပုံတွေမှာဘယ်နွားနွားမဖြစ်ဘူးဟုတ်လားအဲ့ဓာတ်ပုံတွေတော့မှ Facebook လည်းကြည့်ပါတော့ကြည့်လားမြင်လိုက်တယ်ပါလို့နွားလို့အဲ့ Facebook လည်းမှာဘယ်မှာအဲ့နွားတောက်လို့ရတယ်အမှန်တော့အဲ့ရာကအကြောင်းပဲရှိတာတကယ်တကယ်မြင်တိုင်းတကယ်သဘောပေါက်ဘယ်ကြီးငါဆွဲတာနွားတို့ခွက်လေးနဲ့အဲ့တဲ့နွားတို့အကြောင်းနဲ့ဆွဲတာမြင်လိုက်တယ်ပါလို့နွားတို့ဆိုတော့တကယ်ယူနေပြီအမှန်အဲ့ဒီပုံမှာနွားနုရှိပြီဈေးရောက်မှရှိတာပေါ့လူရောက်တော့ဒါပေမဲ့ကျွန်တော်မြင်လိုက်တယ်ပေါ့နွားလို့ပဲအဲ့ဒါကတက္ကာယဒိဋ္ဌိဆိုတာအရှိတရားကပတိကားပုံမှာအယောင်စုသွားမယ်နွားနုရှိခွက်လေးနဲ့ချွေလေးတစ်ချွေလေးဆွဲတာကျွန်တော်ကဘလိုပဲဖြစ်လဲမြင်လိုက်တယ်နဲ့နွားလို့ပဲအဲ့လိုလိုအဲ့ဒါကယူမှညာဒီမှာမြင်ရပါလေတော့အယောင်စုသွားနေတယ်လေဒါကြီးကျွန်တော်ကဒါပဲလက်တာလေးကဘလို့ပဲသွားလို့မြင်ရင်ဒီကားပေါ်ပဲကြည့်ဘာလို့လဲရှိရအယောင်စုသွားနေတယ်ရှိရဒါကဘာကနေမြင်သူ့ပဲကျွန်တော်ကဟာအဲ့ဒါဆိုမောဟမရှိတော့မောဟမရှိတော့ဒီကားနဲ့မှန်းလို့လည်းတောက်ချင်နေလားအော်ကိုယ်မြင်လိုက်တာကတောက်ချင်နေတာပြောတင်တာကမောဟရှိလို့လောဘဖြစ်လာတာလောဘရှိလို့ကိုယ်လိုတဲ့ဘက်ကြိုက်ရင်လောဘဖြစ်လာတာအဲ့တော့ကျွန်တော်တို့ဒီအဓိကကတော့လောဘပယ်ဖို့ပဲဒါမင်းကပြောတာလောဘကိုပယ်ဖို့ကလောဘကြီးဘာသွားလို့ပယ်ရမလဲလောဘဘာကြောင့်ဖြစ်တာလဲကြောင်းချာအမှန်မသိတဲ့မောဟအဲ့တော့မောဟကိုပယ်ဖို့ကျွန်တော်တရားလုပ်တယ်ဆိုတော့ဘာတော့မောဟပယ်ဖို့လုပ်ရတယ်မောဟငြိမ်းတာနဲ့မောဟပယ်လိုက်တာနဲ့လောဘလည်းငြိမ်းလောဘငြိမ်းတာနဲ့လောဘလည်းငြိမ်းအဲ့တော့လောဘဒေါသမောဟငြိမ်းတာပါတော့နိဗ္ဗာန်ဆင်းရဲခံကုန်ငြိမ်းတာပဲအဲ့လိုလေသဘောပေါက်တယ်အဲ့တော့အခုကျွန်တော်တို့တရားကျင့်တာတွေကဘာကျင့်ရမှန်းမသိဘူးဖြစ်နေအဲ့တော့တရားကျင့်နေဆိုရင်ကိုယ်ဝင်ရင်းထွက်နေပဲခိုင်ခိုင်ဖောင်းတဲ့ပင်နေပဲပတ်ပတ်ဒီအရှိတရားတွေကလေလဲပေါ့အခေါင်းလည်းပေါ့တိုးတဲ့တွန်းတဲ့ဘောတွေတိုးတဲ့တွန်းတဲ့ဘောတွေကတိုးတာတွန်းတာဘူးဒရရှိလာမှာပါတိုးတာတွန်းတာတော့ဘာရောခုတော့မှเสียเยอะนี่นะดีนานี่ดิเว้ยเสียเยอะกว่ามีเจ้ามะเนงว่าลิ้นตาတော့เนี่ยมีเจ้ามาลิ้นเนี่ยแต่ไอ้มีเจ้าลิ้นน่ะมีเจ้าเนี่ยลิ้นเนี่ยอ่ะแม่เนี่ยแต่ตะแกไอ้ชีเนี่ยมาชื่อเตสิดได้อ่ะไอ้เตสิดอ่ะเนี่ยแล้วไม่เนี่ยหูกันอยู่แล้วไม่เนี่ยนะตัวเนี่ยดีตะคู่โหใส่แท้มา absorb ขึ้นตัวเซลล์อ้ายได้ตัวกูแค่ไอ้โหซึ้งได้กูอ่ะแต่เตสิดได้ก็เราไม่มีแต่ชื่ออ่ะเนี่ยชื่ออ่ะเตยได้เนาะ 100%ဘာလို့တော့ဒီလိုတွေ့ကြမှာတိနေတယ်စစ်တဲ့ဘာလို့တော့မင်းရဲ့ဒီရဲ့ပုံမှာလာလေမိသားကိုယ်နဲ့ရင်းလို့မရဘူးဒီဆက်ကျက်ဓာတ်ကူထွက်လာလို့မိသားပင်းလာကျွန်တော်ရဲ့စစ်တဲ့ရှိရဆိုတော့ဘယ်လိုပြောမှမသိဘူးဖြစ်တယ်ကိုကတွေ့ကြုံရှိသွားတယ်ဥပမာဘက်ထရီအိုးနဲ့မိလုံးလေးလုတာမိလုံးကတကယ်ဘရောင်းကရင်းလို့မရဘူးဒီဘက်ထရီအိုးနဲ့ဆက်လိုက်မှလည်းနေတော့ဒီဘက်ထရီအိုးရဲ့ဓာတ်ကူပေါ်လို့တာဒီကောင်ပင်းလာအဲ့ဒီတော့ဒါဓာတ်ကူတက်စစ်တဲ့လို့ခေါ်တယ်အဲ့ဒါမှာဒါဗီထိုးကြီးကတွေ့ရင်ဖြစ်နောက်ကတက်ခဲချင်တယ်ထိုးကြီးဘလို့မှတီးပြီးလုပ်မလဲဘူးအဲ့နောက်ကဘာဖြစ်ရတက်ခဲတက်ခဲခဲတယ်ဆိုရင်ဒီတက်ခဲကအားတစ်ခုကြောင့်တီးပြီးလုပ်ရင်းတာအဲ့ဒါမှာဒီဒီကြောင့်လည်းကားလေးတာမဟုတ်နောက်ကွယ်ကက်စစ်တက်ဆိုတဲ့ဓာတ်ခုရှိလို့ဒီတက်ဆိုတော့အတွေ့အကြုံကရှိသွားရှိတော့ပေးရတဲ့လင်းတာကနောက်ကွယ်မှာပါရှိတယ်ကက်စစ်တက်မမြင်ရလို့လည်းကျွန်တော်တို့ experience နဲ့တိတယ်တေးကြတယ်ကဟုတ်တော့တက်ခဲကြီးအားရောက်တာဒီလိုကမလဲတော့ဘူးမင်းတို့ကြောက်ဖို့မဟုတ်ဘူးနောက်ကတက်ခဲ့ဓာတ်အားမရှိလို့တေးကြခွင့်ပြွားကိုဘွားမှာဒါကြီးအတွေ့အကြုံမှာဖြစ်တယ်အဲ့ဒီတိုင်းပဲတိုးတယ်တိုးနေဆိုတာလေဒီလိုတိုးတာတိုးနေတာတွေ့တယ်ဘာဓာတ်ရှိလို့တော့ဝါရောဓာတ်ရှိလို့ဒီတိုးတာတိုးတာဖြစ်လာဒီလိုနားလေလားပြေးပြေးအဲကျွန်တော်ကအဲ့လိုလေးနားလေလားအဲ့တော့ကျွန်တော်ကဒီကိုကြီးကတော့တွေ့ရမှပန်းတယ်ဒါပေမဲ့ဒီရုပ်တက်နံတက်ကြီးကပြည့်စစ်တက်လို့ပဲအတူတူပဲသွားပါလေမင်းရတော့တိုင်းပြည်မင်းရတော့ဒီကောင်ကြီးလဲနေတော့မြင်ရတယ်။ဒါပေမဲ့မိကောင်လဲနေတာအဓိကမဟုတ်ကျဲစစ်တက်ကအဓိကကျွန်တော်တို့ကဒီခေါင်းကိုထိလိုက်ပြီးတော့တွေ့ရတယ်မှတ်တယ်။မိကောင်လဲနေတယ်လို့ပဲ။ဒါပေမဲ့ကျွန်တော်ကနောက်ွယ်ရပါရှိနေတယ်ဆိုဒီရုပ်တက်နံတက်ကြီးရှိနေလို့ဒီလိုမြင်နေရတယ်။
ဲကျွန်တော်အဲ့မှာလို့မြင်လို့တည်းကျွန်တော်အခုမြင်နိုင်လို့ဟုတ်လားအဲကျွန်တော်ကဒီကိလို့ရုပ်တန်ကြီးလို့အဲ့မှာတော့လူပင်းဖြစ်ဖြစ်ဟိုဘီးကြောင့်လေးတာပဲဒါဖက်စစ်တဲ့ကြီးလို့ပြောဆိုဖြစ်နေဟုတ်လားအဲ့လိုပေါ့ဘူးဒီအစဒီလိုတော့ format ကိုနီးရမှန်ဖြစ်သွားစဉ်းစားအောင်စဉ်းစားနေရတယ်ကျွန်တော်တို့ကဒါပေမဲ့ဒီတော့ဘာလို့ပြောလဲဆိုတော့လောကအလိုရကြတယ်ဒီလိုဆရာဝန်တွေဘာသိလဲဆိုဘယ်လူနာတိုင်းနေတယ်ကျွန်တော်ဘာရောက်အဖြစ်လဲဘယ်ပြောလဲသူခံစားလာလို့ပြောပြတယ်ပြောပြနေဒီလိုလက္ခဏာတွေကဘာယောဂအောင်ဖြစ်တယ်လောက်ပဲယောဂအနှံ့ဆန်းလာတယ်အဲကျွန်တော်ကဒါအလေးချင်းဖြစ်တယ်ဒါကဘယ်ပညာရပ်ဆိုသိတယ်အဲတော့ဒီလိုလောက်ပဲဟာလက္ခဏာစဉ်းစားနေကျွန်တော်ကနော်ဒီကဘာဝကအတိုင်းဒီစဉ်းစားနေကြကျွန်တော်ကဒီလိုနားမလဲဒါကြောင့်ဘာပြောနေတာလဲဆိုတော့ဒီကဲအရှိန်အဟားတွေကိုသိလာတဲ့အခါကျတော့ဆရာဘာအကျိုးကျေးဇူးရမှာလဲဒီဒီလိုလားဒီကဲအရှိန်အဟားတွေကိုဆရာသိလာရင်ဘာအကျိုးကျေးဇူးရမှာလဲဆိုတော့ဒီကဲအရှိန်အဟားတွေကိုသိလာရင်လောဘပဲပါလေ။ဒါဆရာလောဘပဲတော့ဘာဖြစ်လဲ။မြတ်စွာဘုရားတောင်းတဲ့ဉာဏ်ကြီးနဲ့တွေ့လာတာဒီလောဘကြောင့်သူတို့ဆင်းရဲဒုက္ခတွေကိုဖြစ်နေရတယ်။အဲ့တော့ဒီဆင်းရဲဒုက္ခတွေဘယ်လိုကျင်တက်သွားလဲဘယ်လိုမှမလို့ကျင်အဲ့တော့ဆင်းရဲဒုက္ခဘယ်လိုကျင်တော့တက်သွားလဲအကုန်လုံးချရုပ်တက်နေကြအဲ့တော့ဒီဆင်းရဲဒုက္ခတွေထုံနေကိုကဘာကြောင့်ဖြစ်လဲတော့လောဘကြောင့်ဖြစ်တာအဲ့တော့ဘာပြောရမလဲလောဘပြောရမယ်အမြတ်စွာဘုရားအဲ့ဒါကိုစာပေလို့ဆိုသစ္စာပြပါလို့ခေါ်တယ်ဆင်းရဲဒုက္ခတွေကဒုက္ခသစ္စာဒီလောဘကသမုဒယသစ္စာဒါကတမန်လူနားလည်းပြောတယ်အဲ့တော့ဒီသမုဒယကဘာဖြစ်လဲဒုက္ခတွေဖြစ်တာဒီလောဘဆိုတဲ့သမှုရကြောင့်ကျွန်တော်တို့ရဲ့ဒုက္ခဆင်းရဲပေါင်းဖြစ်တယ်အဲ့တော့ဒုက္ခတွေဘယ်လိုကြည့်လို့ဒီလောဘကိုပယ်လိုက်ဒီလောဘနဲ့ပယ်ပြီးတော့လောဘနဲ့မရှိတော့ဆင်းရဲဒုက္ခတွေရင်းသွားလိမ့်မယ်အဲအဲ့တော့သမှုရကိုပယ်တာကဘာနဲ့ပယ်ရလဲမေတ္တာသစ္စာဒီသတိပဋ္ဌာန်ဆိုခုဆောင်တဲ့မေတ္တာရှိပါနဲ့ပယ်လိုက်ပယ်လိုက်တော့ဒုက္ခတွေရင်းသွားတော့နိရောဓသစ္စာအဲ့ဒါကိုနိဗ္ဗာန်လို့ခေါ်တာအဲ့တော့ဒုက္ခတွေရင်းသွားရင်နိဗ္ဗာန်အဲ့တော့ဒီဒုက္ခတွေဘာဖြစ်တာတော့လောဘအဲ့တော့ဘာပြန်လောဘပြန်လောဘကိုပြန်အဲ့တော့လောဘပြန်ဖို့ကိုမနေတော့ဘုရားဆရာလက်ဆောင်ရညွှန်ကြားခဲ့လဲဆိုတော့လူရာဆရာကညွှန်ကြားခဲ့တယ်ဒါနကျွန်တော်ကလူလို့ရှိရင်ကုသိုလ်ရနေတာဖြစ်နေလို့ပေါ်ဘူးလူတယ်ဆိုတော့ဘာတက်လဲလောဘဆုံးဖို့ညမနေတော့ဒီလောဘဆုံးဖို့တော့ရရင်တော့ဆရာမနေရဘူးဟိုတက်တက်အော်အားလုံးကလောဘဆုံးဖို့ဒီတွက်ပါလားလို့သူမနေရဒီကလုံးရမယ်ဆရာပြန်လိုက်ဟုတ်လားဒီရည်သူပါသွားပြီဟုတ်လားဘာလို့လဲတော့လောဘဆုံးဖို့လို့သိတာကတော့မေတ္တာမေတ္တာဝင်တယ်ဟုတ်လားအတိဝင်သွားပြီအဲ့တော့လောဘဆုံးလိုက်တဲ့ဒုက္ခတွေညင်းတာပါဘာနိဗ္ဗာန်ကိုပြီးရောလားဆိုတော့ဒီ deep principle အဓိကအရာဟုတ်တယ်ကျွန်တော်တို့လောဘဆုံးလိုက်ရင်လောဘတွေညင်းသွားတော့ပဲပါမှာနိဗ္ဗာန်ရသော်ဘုရားဗောဓိပင်နဲ့ရွှေပင်မှာရတဲ့နိဗ္ဗာန်ကလောဘတွေချုပ်ညင်းသွားတဲ့နိဗ္ဗာန်ဒါပဲအဲ့တော့လောဘချုပ်ညင်းအောင်ဆရာကလို့ရပါတယ်လောဘကဘာဖြစ်လဲ။အမှန်တည်းတဲ့မောဟကဖြစ်နေတယ်။အဲ့တော့အမှန်တည်းအောင်တရားထုတ်တယ်ဆိုတာအမှန်တည်းအောင်လုပ်တယ်။ဒါကတော့ဒါပဲ။အဲကြောင့်မို့ကျွန်တော်တို့ကသက်ကာယဒိဋ္ဌိဒီဘုံပဲဘုံဆိုတာကသက်ကာယဒိဋ္ဌိကျွန်တော်တို့ရုပ်တည်ဉာဏ်ဒီဘုံမှာဘယ်လိုပါနေကြလဲ။ဟုတ်လား။ဒီအမှားတွေကိုဘယ်လိုပြန်မြင်အောင်ကြည့်မလဲ။ဒါပဲသက်ကာ။ဒါပေမဲ့သက်ကာယဒိဋ္ဌိကအတိတ်ဖြစ်ဒီစာယုပ္ပိလိုတာအမှန်တော့မောဟ။ဟုတ်လား။အဲ့လိုဆိုလည်းလွယ်သွားတာပေါ့။ဒီလိုတော့မောဟပဲမှန်တော့မောဟရှိတယ်လို့ဒီယုတ်တိနဲ့ဒီဘုံမှာကျွန်တော်တို့ကအမှန်မမြင်နိုင်တာအဲ့တော့ယုတ်တိနဲ့လည်းအမှန်မြင်နိုင်လို့ဆရာကဖြစ်တယ်ယုတ်တိနဲ့လည်းအမှန်မြင်တော့လေအဲ့ဒီယုတ်တိနဲ့ဒီဘုံပိုင်လို့မရလို့သိပါတယ်လွတ်လွတ်လေးဆရာဒီဟာလေးကိုပြောတော့တာပြောရကိုပြန်ပြောပါဆိုတော့ဘယ်ဘယ်ဆက်လို့ဘယ်ဘယ်လိုဆုံးမှမသိဘူးဖြစ်တယ်ဆရာယုတ်တိနဲ့ပြောပါဖြစ်တယ်တော့ယုတ်တိနဲ့လည်းသိရလေဒီယုတ်တိနဲ့ကျွန်တော်ပိုင်လို့မြာမှုလည်းတိသွားရောပိုင်လို့မြာမှုလို့ကျလို့လောဘကပြုတ်တော့လောဘကဂျောဘဆိုတော့လိုချင်တဲ့ပိုင်နေနဲ့ကျွန်တော်ကအဲ့တော့ဒီကိုခန္ဓာကိုယ်ကြီးကယုတ်တဲ့စူပေါင်းကြီးပဲကျွန်တော်ကဘယ်လိုယူခဲ့တာနာယုတ်နာနဲ့ဒီယုတ်တဲ့ကြီးဝင်နာလို့ယူတာအဲ့ဒီလောဘအကြီးဆုံးပဲအဲ့တော့ကျန်တဲ့ကိုဆွတ်လိုက်ကျွန်တော်ကစဉ်းစားတယ်ပေါ့ဘယ်လိုစဉ်းစားကြည့်လဲငါလောဘတိဆွတ်တယ်လောဘတိလို့ဆွတ်တယ်လေငါတော့မဆွတ်ဘူးလေငါကပဲလောဘကိုဆွတ်တယ်အဲ့နာဆိုတာကဒီယုတ်တဲ့ကိုလောဘနဲ့သိမ့်ပိုက်ထားတယ်လို့ကျွန်တော်မသိတာ။ဒါဖျားမှတ်သိတယ်။အခုဆရာဘေးကလေးတွေလောဘသိလား၊လောဘကြောက်လား၊လည်းကောင်းပြီလားပေါ့ဒီကိုခေါ်နေလို့လောဘဆိုတာအများကြီးတည်းဆရာလူတင်တာလောဘပေါ့ပိုင်တင်တာလောဘပေါ့ပြောရတယ်ပြောနေတာပြည့်စုံနေတာလောဘပေါ့
ဒါပေမဲ့ဒီယုံနဲ့ခန္ဓာကြီးကိုငါလို့သိမ့်လိုက်တာလောဘလို့တော့တော်တော်များများဘုရားမပြောနိုင်ဘူး။ဒါနဲ့ဘုရားဘုရားဒီဒီလောဘကလောဘမတိကတော့အတိရဲ့ပြောမှာတိရဲ့ပြောမှာဒီကိုယ့်ရဲ့ယုံစုပေါင်းနဲ့စုပေါင်းကြီးကိုငါလို့သိမ့်လိုက်တာလောဘလို့ဘုရားမတိဘုရားဘုရားမတိဘုရားဘုရားဒီကဒါကြောင့်မလို့ဘုရားမပွင့်ကြရင်လောဘတွေပယ်ခဲ့လို့ဆိုတော့မြင့်မပြတ်ခဲ့ဘာဖြစ်လို့လဲဆိုတော့ငါကြီးကြံခဲ့ဒီငါလောဘကိုမပယ်နိုင်သေးဘူးဒီအမြင့်ကပင်ပြပြပေါက်လက်ဆောင်အမြတ်ဘုရားဟောငါဆိုတော့ကွာယုံနဲ့အစုပေါင်းပြီးငါလောဘနဲ့သိမ့်ပိုက်ထားတာပါလားအဲ့တော့ဒီယုံနဲ့အစုပေါင်းပြပိုင်လို့မရဘူးယုံပြည်တဲ့နေရာအကြောင်းတိုက်ဆိုင်ဖြစ်တဲ့အကြောင်းပြည်ရင်ချုပ်တယ်လဲတွေ့သွားရောပိုင်လို့မရမှာတော့ယုံပြည်နေတဲ့ပိုင်လို့လည်းမရဘူးပိုင်လို့လည်းမရှိဘူးဆိုတော့ပိုင်နေတဲ့လောဘငါလို့ယူတဲ့လောဘအဲ့ဒီငါပြုတ်တယ်ဆိုတော့လောဘပြုတ်မှမတည်သေးဘူးဘုရားလည်းဘုန်းကြီးကလည်းငါဖြုတ်ဆိုအိမ်သက်ပြန်တော့ငါတွေးစားတော့တယ်ကျွန်တော်တွေးစားတော့တယ်ကျွန်တော်တွေးစားတော့တယ်ဘာလို့ငါဖြုတ်လိုက်လဲအဲ့တော့ဖြစ်သွားတာဒါတင်တော့အဲ့လိုပဲသဘောပေါက်နေပြီတော့ငါဖြုတ်ငါဖြုတ်ဆိုတာကသဘောကငါဖြုတ်တယ်ဆိုတော့ဒီယုတ်တန်ကိုသိပ်ပိုက်ကြတယ်လောဘကိုပယ်ခိုင်းတယ်လောဘကိုစွန့်ခိုင်းတယ်ကျွန်တော်မသိဘူးအဲ့တော့လူတဲ့ဘာသာမှာဘလို့မသိတယ်ဆိုတော့ကုသိုလ်ရဖို့လူတာပဲသိတယ်ကုသိုလ်ရဖို့ဆိုတာကကုသိုလ်ရရင်မိမိဘဝကိုကောင်းလာမယ်ဆိုတော့လောဘပြန်ပါအဲ့တော့လက်ဆောင်ဘုရားရဲ့ရွယ်ချက်ကလောဘစွန့်ဖို့ကိုလူတယ်လည်းပါပြတယ်လောဘစွန့်ဖို့လည်းတော့မသိဘူးမသိတဲ့တော့ဘန်းနဲ့တည်းမချိမိရလောဘစွန့်လို့လောဘကိုကရင်နိဗ္ဗာန်ရောက်မယ်လောဘနဲ့နိဗ္ဗာန်ရဲ့နိဗ္ဗာန်ရောက်မယ်အဲ့ဒါကိုကျွန်တော်တို့ကမချိဘူးလက်ဆောင်ဘုရားအဲ့ဒီအတွက်လူကိုတန်းဖို့ဟောတယ်လူလိုက်တာတော့ဘာလို့လဲလောဘစွန့်တာအဲ့မဲ့ကျွန်တော်ကလူသားလောဘစွန့်တာလို့မသိရပဲကျွန်တော်အဲ့ကုသိုလ်ဘုရားရငါရတယ်အဲ့စေတနာဘုရားရငါစေတနာလူဘုရားငါလူရဲ့ဆိုရဲဒီယုံနယ်ကိုတိတ်ပိတ်ကြတဲ့လောဘကစေတနာနဲ့ငါစေတနာဆိုယုံနယ်ကိုကျွန်တော်ကလောဘနဲ့ပြန်သိမ့်အဲ့ဒီအတွက်လောဘတွေပြန်ပါနေတဲ့အတွက်လောဘစွန့်တဲ့လုပ်ငန်းပါပဲလောဘတွေပြန်ပါနေတဲ့အတွက်ကျွန်တော်စိတ်ကပြောင်းတာကိလေသာလောဘတွေချုပ်ငြိမ်းတဲ့နိဗ္ဗာန်ကိုညာနိဗ္ဗာန်ဆိုတာလောဘတွေငြိမ်းသွားတာဆိုတာခေါ်တာနိဗ္ဗာန်ဘာလို့မြောက်တယ်တော့မောဟရှိနေတာကိုအမှန်တော့မသိတာ။လောဘကြောင့်ဒုက္ခတွေရောက်နေတယ်။အဲ့တော့ဒုက္ခတွေချုပ်ငြိမ်းနေပါပဲလောဘပဲ။အဲ့တော့လူတွေဆိုရပါအဲ့လိုလားလောဘဆွတ်။အဲ့တော့လောဘဆွတ်တာအတွက်ဒီလိုလိုကျင်ဒီကုသိုလ်ငါကုသိုလ်လို့သူပြန်မဆွဲတော့။နောက်ဘာလို့လဲတိတတ်တာ။လောဘကဘူးဆွတ်တာကငါဆွတ်တယ်ပြန်ဖြစ်မှာတို့လောဘကိုဆွတ်တာစေတနာဆွတ်။ငါဆွတ်ဘယ်နေရာမှာဖြစ်အဲ့တော့ခုနကတက်စစ်မီးနဲ့ခုမီးလင်းနဲ့ပဲလို့တက်စစ်ခဲ့တော့ဘူးပြီးတဲ့ကံနဲ့ဆိုရင်နောက်ကစေနာမတိုက်တော့မှလည်းမပေးဘူးစေနာတော့မလို့ရဘူးဒါကမနေတော့ကပြောတာလေးတွေကဆရာကမတိမတန်လေးဆိုတော့လူတွေကမယူတတ်ဘူးကိုယ့်ထက်မကြံ့ဘူးပေါ်မီနီအောင်ပဲကြံ့ပေါ့လို့ပြန်ပြောလိုက်ရင်တော့သူသဘောပေါက်တယ်လို့လည်းရှိတယ်ဒါပေမဲ့အိမ်လဲပြောတော့ဘယ်ရောက်တော့မှမသိတော့ဒါကနောက်ပြန်အဲ့တော့မင်းနိုင်တော့အဲ့တော့ဆရာကမင်းတို့ကဘာလို့တက်တက်ပြောရမလဲအရေးကြီးလို့ပြောရသည်ဘယ်နှပိုင်းချင်းလဲအဲ့တော့ကျွန်တော်ကလောဘတိကတလည်းတိတယ်ပြောမှာပေါ့လောဘဆိုတာဒုတိယလောဘတို့ခုနကလို့ပေါ့နော်ပိုင်းနေတာလောဘဒါပေမဲ့လေချမ်းသာခြင်းနဲ့မျိုးချမ်းသာခြင်းလည်းလုပ်တယ်ပေါ့ချမ်းသာခြင်းနဲ့ဆိုတော့ဘာဖြစ်လို့လဲဆိုတော့မပြည့်စုံလို့ပါဆယ်ပြည့်စုံနေတယ်အဲ့တော့လောဘကလူပဲတိတာဖျားပွင့်ပါစိတ်ချမ်းသာခြင်းနေတာကတော့ဘယ်ပါရှိနေလောဘတက်ရှိတယ်အဲ့တော့ပြင်းစုံနေတယ်ဆိုတော့ပါရှိနေလောဘတက်ရှိတယ်အေးလောဘရှိနေပြီလေမင်းဘယ်တော့မှချမ်းသာတယ်လို့မခံစားမှာမဟုတ်ဘူးပြင်းစုံတယ်လည်းခံစားမှာကျွန်တော်ပစ္စည်းတွေအကုန်ကိုလိုနေလိုက်ရင်ပြင်းစုံတယ်လို့ထင်တာရှာကြည့်အဲ့ပစ္စည်းတွေလည်းရရနောက်ထပ်ထူလို့နေတယ်ဘာလို့လောဘတက်ရှိနေတာလဲလောဘတက်ရှိနေပြီဘယ်တော့မှမပြည့်စုံမှာအဲ့ဒါပြောက်ပါလိမ့်ပြီးပြင်းစုံရင်မလုပ်ပါသောဘာတကဆိုင်လိုက်ဒီလိုတော့အဲ့လိုမသိဘူးအဲ့တော့မလို့ချင်းချမ်းသာတယ်ဆိုဆရာဆာလူကြီးရေးထားပါလေဒါလည်းတည်ပြပါပါအဲ့တော့ကျွန်တော်တို့ကချမ်းသာတယ်ဆိုပြည့်စုံမှချမ်းသာတယ်ခင်ဗျာဟုတ်ဘူးလောဘနဲ့ငြိမ်းတော့ချမ်းသာပါလားကျွန်တော်တို့အရင်ကပြည့်စုံမှချမ်းသာတယ်လို့ရှာရှာလေးရှာလေးတလားချက်ဟိုပြည့်စုံတဲ့ကလေးကဘုံတတ်တယ်ဒီကိတ္တကဘုံရှိရတဲ့စာရင်းကတော့ဥစားတယ်အစ်တတာအဲ့ဝယ်ခဲ့တယ်အတော့အဲ့လိုဖြစ်နေရှိရတဲ့လည်းသူကစားနေတာလေအဲဒါကဟိုမရှိတဲ့ကလေးကြလေဘာမှပါမလို့ဘာလို့ဝယ်ပြီးနားနေတာဟုတ်တယ်အဲ့တော့လ
ူရာလေးလည်းဆင်းပြီးတော့ပြီးစားတော့ဗိုက်စားတာဖြည့်ရှင်းတော့တာလောဘကလည်းမရှိတော့ဘူးအဲ့တော့ကျွန်တော်တို့ပြည့်စုံပြီးပို့လို့ရတယ်အဲ့လိုဖြစ်လာတယ်လောဘရဲ့ဘဝကအားဆန့်တယ်လောဘတက်တာကတော့เนาะအဲ့မဲ့လောဘတည်တာကိုအဲ့တော့မသိဘူးကျွန်တော်တို့နောက်ပြရသူလဲစားနေတာကျွန်တော်တို့မသိနိုင်ဘူးဒါမနေတော့ဒါမလို့ဒီလောဘကကျွန်တော်တို့ဒါကဲစားတယ်ဒီလေတာเนาะလောဘကဟုတ်ပြီဒါမင်းတို့ပြောတာလေးလို့ဒါမလေးကမလာတဲ့သူတွေအတွက်လဲလောဘဆုံးတာဒီကအဲ့တော့ဥပုသ်ဆောင်တယ်ဆိုလဲကျွန်တော်ကဥပုသ်ဆောင်တယ်ဆိုတာကုသိုလ်ရတယ်ပေါ့เนาะဒီလိုသိလိုက်တာမဟုတ်ဘူးလောဘဆုံးတယ်အဲ့တော့ဒါကြီးလည်းဘာလို့ပြောရမလဲအရေးကြီးလို့ဒီကောင်လေးကကြံနေမှာဒီမှာဆရာသိတယ်ဥပုသ်ဆောင်တယ်ဆိုတာအားမသိဘူးလားဒီလိုလဲတိုင်းဆောင်လေးဒါကဥပုသ်ဆောင်တယ်ညနေတာမဆရာဘူးအဲ့ဒီလိုပြောတာဟဲ့အဲ့တော့ညနေသားကသမီးစားတော့နော်အဲ့တော့ဘာလို့ sorry ပြောပါမယ်အဲ့တော့ဘူဘူဆောင်ခိုင်းတာကလောဘဆုံးဘူးညနေသားစားတဲ့လောဘကိုဘာလို့လဲဆော့ကွာအဲ့လောဘဆုံးဘူဘူဆောင်ဒါပေမဲ့ကျွန်တော်လောဘဆုံးဘူဘူဆောင်တယ်လို့တင်ညနေသားမစားရဘူးဒါလောဘတတ်တတ်ထားတာအဲ့တော့ညနေသားသမီးကမစားတော့ sorry ပဲတောက်မှာတော့လောဘကဖြိုပြဲလဲတာလောဘပဲဆော့တဲ့ကိစ္စကိုကဘောမပေါဘူးအဲ့တော့လောဘဆုံးဘူအတွက်ဘူဘူဆောင်အဲ့တော့ဒေသဂိတဝါရိတဆိုတာဒီအလားပါလေးလုတ်ချင်တဲ့လောဘလေးတစ်ချိန်နေဆိုချင်တဲ့ပြောချင်တဲ့လောဘတွေကိုကျွန်တော်စွန့်ရတယ်။ဟုတ်လားဥပုသ်ဆောင်တာဘာနဲ့ဆက်တာ?သတိနဲ့စွန့်တာ။အဲ့ဒီမှာသတိထားပြီးတာလို့စွန့်တယ်။အဲ့တော့လောဘစွန့်မှကျွန်တော်ကလောဘတွေငြိမ်းပြီးဘယ်ရောက်မှာ?မိတ်ပါလေဥပုသ်ဆောင်တယ်လည်းမိတ်ပါလေ။ဘုရားဟောဥပုသ်ဆောင်ကုသိုလ်ရတယ်။ကုသိုလ်ရရင်ကိုယ်ဘဝတွေအောင်စားမယ်။ဟာလောဘကပြန်ပါနေတယ်ကျွန်တော်တို့ကဘာဖြစ်လို့လဲဆိုတော့ဖခင်ဟောရတာလောဘစွန့်ဖို့ဆိုရဲဒီဟာအဲ့တော့မိတ်ပါကြီးဆိုတာကျွန်တော်ကနိဗ္ဗာန်ရပါလို့နိဗ္ဗာန်ရပါလို့ဆိုတာဟိုကမဖြစ်ဘူးကျွန်တော်တို့ကတမ္ပန်ပြည်နဲ့မကြိုက်ဘူးတမ္ပန်ပြည်နဲ့ဟိုကလောဘနာနဲ့လောဘဆွတ်ဒါမှရဒီတလုံးကတမ္ပန်ပြည်ကိုရောက်တယ်လောဘဆွတ်လို့လောဘတွေငြိမ်းသွားလို့ပါမိတ်တယ်နေဒီလိုသွားလိုက်ဒါဆိုကျွန်တော်တို့သဘောပေါက်ကျွန်တော်လုံးလို့ရပါတယ်နားလည်သွားပြီအဲ့တော့ဥပုသ်ဆောင်တယ်လည်းပါလောဘဆွတ်ပြီဇာတ်ရုပ်တွေလည်းအဲ့လိုနားလည်သွားပြီတော့လည်းဥပုသ်ဆောင်တယ်လောဘဆွတ်ဖို့လို့လည်းဘုဘထင်တာဟုတ်ဒီလိုတော့ဘုဘဘာလို့ဆောင်ဒီလိုရက်ကူရဆောင်လိုက်တာအဲမိလာလို့ရှိနေတယ်ဒီလိုကဒါကတေချာလေးဒီနေရာလေးကိုရောက်လာမှဒီလိုပြောနိုင်တာဒီလိုစဉ်းစားလိုက်တာ effective ဖြစ်လာတာကိုလိုချက်လုပ်ပြီးတာနော်ဟုတ်ပြီအဲ့တော့ဒီလောဘဆုံးမှုကိုမနေတော့ပြောခဲ့တယ်ဟုတ်ပြီမနေညာပဋ္ဌာန်းလေးရပြောပြရတာစေတုပစ္စယောဆိုပဋ္ဌာန်းကိုစေတုပစ္စယောဆိုလို့ရှိရင်ငါသိရမှာလေစေတုဆိုအရင်နဲ့ကျွန်တော်တို့သုံးသက်တဘုံလုံးမှာအရင်နဲ့ကသုံးသက်တဘုံလဲနေတွေ့ပြီအဲ့သုံးသက်တဘုံလုံးရဲ့အရင်နဲ့ကကုသိုလ်ဘုံနဲ့အကုသိုလ်ဘုံအဲကောင်းတာလေးဖြစ်ရင်ကုသိုလ်အမြင့်တော်တဲ့အမြင့်ကောင်းတာပင်ကောင်းတယ်အမြင့်မကောင်းရင်အပင်လည်းမကောင်းတော့ဘူးအဲ့တော့ကုသိုလ်အမြင့်ကောင်းကောင်းတာလေးအပင်လေးအပင်ပေါက်ပြီးသီးဝင်နေဖွင့်သလိုအကုသိုလ်အမြင့်ကြောင့်လည်းမကောင်းတဲ့ဖြစ်ခဲ့ရတယ်နော်အဲ့ဟေတုဒီဆိုဟေတုဆိုတာ root ကိုပြောတာ root condition အဲ့တော့ကျွန်တော်တို့ဘဝတစ်ခုလုံးမှာကုသိုလ်နဲ့အကုသိုလ်ကုသိုလ်ပင်လေးပါမယ်။ဒါကကိုယ်ပင်လေးပဲ။ကိုယ်ကောင်းတာငါတော်လို့မဟုတ်ဘူး။ကုသိုလ်အမြင့်ကြောင့်ကိုယ်ဒီလိုကောင်းတာ။အဲ့ဒါတော့ကိုယ်ကမမြင်အောင်ပြည့်စစ်တဲ့လို့ပဲအရာရာစဉ်းစားအဲ့လိုစဉ်းစား။အခုကအဲ့လိုကိုမစဉ်းစားဘူးဖြစ်နေကျွန်တော်တို့ကပြည့်စစ်တဲ့နဲ့လင်းတာတဲ့ကိုအဲ့ဒီဟာကိုသဘောမပေါက်ဘူး။ဒါကအခုမြင်ရတယ်ဆိုတော့မြင်ရတယ်ခေါင်းကြီးတို့ချမ်းသာတယ်။ဉာဏ်တဏ္ဍမဟုတ်အတိတ်ကကုသိုလ်ကြောင့်ဒီလိုလားအတိတ်ဆို passport ။ခုပြည့်စုံတာကြောင့်အဲ့တော့ pass ရတယ်။အတိတ်ဘဝတွေတွေ့နေအခုပြီးခဲ့တဲ့လူဘဝမှာလည်းအခုတက်တန်းကိုနောက်ဘဝတွေက pass ပဲဒီ pass ကောင်းလို့ရှိရင်အခု break pass ကောင်းလို့ break ကိုပြောပြမယ်အမလေးတွေပြောကြရတယ်အများကြီးဖြစ်တယ်ဘာလို့တော့ဒီအဲ့ဒီရှုတော့ဘူးပြောပါကုန်လိုက်ကြပါသူကစဉ်းစားတာဆရာတော့တိတ်ရဲ့ပြစ်စုပ်ပဲအနာကဲဘာမှအနာကလည်းတွေ့ရတာဆရာကပြောကြတယ်ဒါဆရာလည်းအခွင့်နဲ့ပြောတာလည်းတိတ်တယ်ဆရာကအဲ့တွေ့ကြတယ်အများကြီးပြောကြရတယ်ကပြောတယ်ဆရာရဲ့ပြန်လာလုပ်နေတာပေါ့နော်ဆရာမရှိရင်ဘယ်လိုလုပ်လဲဒုက္ခပဲကိုပဲတရားမလို့ဖြစ်ဆိုတော့ကျွန်တော်ပြောပြတာကျွန်တော်အဲ့ဒီမစင်းသားဘူးအဘာဖြစ်လို့လဲအနာဒီအနာက future ဆိုတာမရှိဘူးတကယ်မရှိဘူးဘာလဲရှိတယ်ပြစ်စုံတာမရှိတာအဲ့တော့အဲဆရာကဒါမဲ့အနာကအဲ့နာကဒီပြစ်စုံပိုင်းရဲ့အကျိုးဆက်ပဲလွတ်နေတာကို sequence of the present the present and consequence state of the future ပေါ့ future ဆိုတဲ့ name ပြီးတာတကယ် reality က
future ဆိုတာဒီ present ရဲ့အကျိုးဆက်တွေပဲအဲ့တော့အခုပြစ္ဆုတ်ပံကောင်းရင်အနာဂတ်ကောင်းတယ်ပြစ္ဆုတ်ပံမကောင်းရင်အနာဂတ်မကောင်းဘူးအဲ့တော့အနာဂတ်ကိုဖြည့်စင်စမ်းတဲ့အကိုမလို့တော့ဘူးပြစ္ဆုတ်ပံပဲကတက်တယ်ဆိုကောင်းတယ်ပြီးသွားတယ်ဒီစားလေဒီကတော့ကျွန်တော်တို့နိုင်ငံလိုပဲအခုတော့ဘာမှမလုပ်ဘူးပြည်နိုင်ငံမလုပ်တဲ့မင်းပါလို့ဘာမှမလုပ်ဘူးဟုတ်နိုင်ငံမလုပ်တဲ့ဘာပေါ်နေလေဘာဖြစ်လဲတော့မင်းပါလို့ဘာမှမလုပ်ဘူးအခုကလည်းအနာဂတ်တော့ပြေးမှုနဲ့အခုပြစ္ဆုတ်ပံပါလို့လည်းဘာမှမလုပ်ဘူးဟာကျွန်တော်အဲ့ဒါမှမစဉ်းစားဘူးဒီပြစ္ဆုတ်ပံပဲကျွန်တော်တက်နေတာကောင်းအောင်လုပ်ပါမယ်အခုပြစ္ဆုတ်ပံကောင်းရင်အနာဂတ်ကောင်းမှာပဲလေဘာမှစဉ်းစားနေကြာမလုပ်ဘူးလေတက်ချူရမယ်ဒါကျွန်တော်ကအဲ့ပါအနာဂတ်ပဲအကြောင်းကောင်းရင်အကျိုးကောင်းကျွန်တော်ပြောပြတဲ့ခါဒါအဲ့ဒါတို့ကအကျိုးတရားကြီးဘာလို့စဉ်းစားနေရမှာလို့အเจ้าပဲပြည်ဆိုတော့ဘယ်လိုပြောင်းလို့လဲပြစ္ဆုတ်ပံပဲဖြစ်သီးလို့ရတယ်ပြစ္ဆုတ်ပံဖြစ်သီးရတယ်နာဂတ်ကကောင်းပြီဆိုတော့ဘာဖြစ်စရာလဲဘီဘမဟုတ်ဘူးတဲ့ကိုစဉ်းစားတယ်အဲ့တော့တချို့ကပြစ္ဆုတ်ပံတော့လည်းဘာမှမလုပ်ဘူးနာဂတ်ကစဉ်းစားနေသေးတယ်ဟာဆရာမရှိဘယ်လိုလုပ်တယ်လို့ခါအဲ့လိုဒီအများအားလို့ဖြစ်တတ်တယ်ပြောပြတာဒါတော့ကိုကဒီဟာတွေကကျွန်တော်ကကိုယ်ကတည်းကပြည်ညာရည်ရတဲ့တမ္မာသင်္ကပ္ပနဲ့တမ္မာဒိဋ္ဌိမှန်တဲ့အမြင်တစ်ခုရတယ်ဘာမှမဟုတ်ဘူးပူဇော်လို့မရှိတော့ဘူးလေတာကဒီလိုနားလည်တယ်လို့ပြောပြတာကအဲအဲ့တော့ဘာပြောနေတာလဲဆိုတော့ဟိန္ဒူပစ္စည်းရောဆိုတာဟိုမြို့ပြန်နားလည်ပြတာအဲ့တော့ကျွန်တော်တို့ဟိုဝါမှာအခုပစ္စုပ္ပန်မှာကောင်းတာလုံးတာဖြစ်ရင်ကောင်းတယ်ဘာဖြစ်လဲကောင်းတယ်လို့ပြင်မယ်မကောင်းတာလည်းဖြစ်ရင်ကောင်းတယ်ဆိုတယ်ဘာလို့ကြောက်လဲအဲ့တော့ this is your choice ဘာလို့လဲ your choice ပဲဘုရား choice လို့ good idea အဲ့တော့ဘုရား choice လို့ဆိုတော့ပြဿနာတက်တယ်လားအဲ့ဒါလည်းပြောပြမစရာအဲ့လိုလေးတွေပါဘယ်ဘေးဘေးကိုပြောပြမင်းတည်းရေမေးမေးဇီဝင်ရင်ဇီတယ်မကောင်းတာခဲ့ပေးကြည့်လားအနာတအေးဘာအဲ့တော့ပြန်လဲခဲ့မှာပေါ့ဒါလေးပြန်လဲပြီပါဟာဟုတ်ပြီအဲ့တော့အမေကကိုကပက်ဆန်ပေးဝယ်တော့ဒိဋ္ဌိရဟိုတကြည့်တာဟုတ်ဟဲ့ဒိဋ္ဌိရဟုတ်အဲ့တော့ဒိဋ္ဌိဘာပဲပြီလဲကောင်းတာပဲပြီဒါဒိဋ္ဌိမှာ choice ရဲ့ this is your choice ရအမေကအိမ်ခန်းလေးလည်းနေရောတွေးနေတိုင်းချက်တွေးအမေဘာလို့ချက်တွေးတာတော့တွေးမယ်ကောင်းတာလေးတွေးပါလား this is your choice ရဟဲ့လာဟာကိုယ်ရဲ့ခြေကိုတွေးလို့ရတယ်ဘာလို့မတွေးလဲဒီနော်လားနော်အဲ့တော့ကျွန်တော်တို့ကဒီဟာလေးတစ်ခုကဘာလို့မတွေးလဲဆိုတော့တတိယမရှိတော့ဘူးလေတတိယမရှိတော့ကိလေသာဝင်ပြီးတော့ကိလေသာသူတွေးနေတိုင်းချက်တွေးခိုင်းတာကျွန်တော်တို့နင်းလားကျွန်တော်တို့ကိုသူကမှန်းဖို့ဆိုတော့ကိလေသာကမှန်းမကိလေသာကမောဟနာမှန်းဖို့ဆိုရင်လောဘအတူတိုင်းဒေါသအတူတိုင်းတွေးလို့လားကိုကျင်တဲ့ကျင်တဲ့တဲ့မကျင်တဲ့လည်းမကျင်တဲ့တဲ့ရောဘာဖြစ်လို့လဲကျွန်တော်မောဟရှိရအောင်အဲ့တော့သတိရှိလာလို့ရှိရင်မောဟမရှိတော့မောဟမရှိရင်သူကကောင်းတာကိုပဲ choice လုပ်ပြောကျင်တာဒီလိုဒီလိုလာတာအဲဒီမှာတော့ကောင်းတာကို choice တယ်လို့ပြောကျင်တာဟိတုပစ္စယောမှာလောဘဒေါသမောဟနဲ့မနေတော့ဘူးအာလောဘအာဒေါသအာမောဟဒါဟိတုပစ္စယောအဲ့တော့ဆရာဒါလေးကိုလက်ကားပြောတာပေါ့ဒီလိုပြောထိုင်တာတော့ဆရာသိတယ်ကုသိုလ်အကုသိုလ်သိတယ်ပြောပြတော့ကိုယ်လည်းကြောက်ပြီးဆရာလည်းပြီးသွားပြီ။ကုသိုလ်ကုသိုလ်သိလား။အဲကုသိုလ်ဆိုပါလေ။ကောင်းတာလို့ပါ။အကုသိုလ်ဆိုပါလေ။ကောင်းတာ။တော့တော့ကဲ။ဒီတဲ့ရရောင်းနေတာပဲဖြစ်တာ။အဲ့ဒါဖြစ်တယ်လို့ဆရာကချက်ချင်းခြေထားလိုက်မှမဖြစ်ကြသေးဘူးတင်တယ်။ဆရာပိသားပြေလို့ဘယ်လိုနေနေတာ။ကိုယ်ကလည်းပေါ့ပေါ့ပါကညော့အဲ့လိုဘာလို့ကိုယ်နဲ့ဆရာကိုပြောတာလဲ။အဲ့ဒါကဆရာသဘောကျတယ်။ကုစုကတာ။ကိုယ်စိတ်ချက်ဒီလိုပြ you know အဲ့တော့ဆရာဘာဒီပဲခေါင်းထဲလိုက်အကုသိုလ်လိုကြားလိုက်ရတယ်လေလောဘနဲ့ချင်းနေပေါ့ဒီတော့အကုသိုလ်မကောင်းတာလို့ဒါမကောင်းတာလို့ဒါဆိုတော့လေငါမကောင်းတာလို့ပြန်တယ်အဲကိုလောဘဖြစ်နေတာမသိဘူးဟုတ်လားအဲ့လိုဖြစ်နေလို့အဲ့လိုဖြစ်နေလို့အကုသိုလ်မကောင်းတာလို့ဒါဆိုတော့အမကုသိုလ်ကိုပဲအကုသိုလ်မရှိဘူးလို့လို့အဲ့တော့ဒီဆရာပြောတဲ့အကုသိုလ်မကောင်းတာလို့ဒါဆိုတော့ကိုကထိုင်နေတာဟဲ့ဟဲ့တော့ကောင်းတာကောင်းတယ်အမဘယ်လိုတိုင်းတယ်လို့သူထိုင်တယ်လားမသူတရားတင်တဲ့ထိုင်ကြတာငါတို့ကဟုတ်တယ်ဒီတော့အဲ့တော့သတိရမြဲတယ်လားမမြဲဘူးလားဟဲ့မြဲတယ်ဆိုတော့လောဘပါအဲ့လိုမသိတာတကယ်တော့လောဘကြမှာအဲ့လိုသဘောပေါက်လို့လားသတိမြဲမှတ်တာသတိမြဲတယ်ဆိုတာက
ဲ့တော့ခုလူတွေကသတိမြဲလားမမြဲဘူးလားမြဲပါဘူးအေးအဲ့သတိမမြဲဘူးလို့သိရင်ကြားရတယ်ဒါကလည်းသတိမမြဲဘူးလို့သိရင်ကြားရတယ်အဲ့တော့အခုတရိယာမမြဲဘူးလို့ကသူကအမှန်ကန်သိတာတော့ဘူးအဲ့တော့မောဟရှိတာတရိယာလည်းပေါ်ပြီးချုပ်ကြလို့မသိတာမောဟအဲ့ဒီမောဟရှိတဲ့သူကတရိကိုမဖြစ်ချင်လားဟင်ဒီတော့လောဘကပန်းလာရောပြက်တနာကပန်းပါလိရှိတာပြက်တနာအဲ့တော့သူလူကြီးကကျန်ရဲ့တဲ့ကျမတို့ကဟုတ်လားတရိယာမမြဲဘူးဆိုတော့ပြက်တနာအဲ့ဒီသူကဒီတရိနေရာပဲအန်ဆိုင်เสียก็บาโลติเนี่ยเนาะตริกะมันแย่กูอาจารย์ใกล้สายมาเลยตริกะพอล่ะอาจารย์ก็เห็นเลยชุบเนี่ยปัญญาขึ้นไปอนัตตะปัญญาไอ้ปัญญาชื่อว่ากูเล็กกว่าตริกะกูมันแย่กูโดยแก่ติตัวเนี่ยจริงเนี่ยโลภะนี่ก็ไอ้แย่จริงเนี่ยโลภะนี่น่ะเว้ยครับนี่น่ะเนี่ยไอ้เราจริงเราอ่ะดิบามันไม่ตีได้เนี่ยตีได้เนี่ยดูดูรู้ผิดဘာမှမသိရတော့တတိမမြဲဘူးကိုတကယ်ဟိုတရားနဲ့တိကျတယ်လို့တတိကိုမမြဲဘူးလို့ပြောတယ်သူမျက်ကအတူတူပဲဖြစ်နေတာကတကယ်တည်းတရားဘာမှမသိရတော့သူကဘာမှမစင်သာဘူးတရားနဲ့အကုန်တိတော့လည်းသူကဘာမှစင်သာကြာမလို့တော့ဘူးအဲ့ဒါကတူနေတကယ်ပြောတာကတူသလိုလိုမြဲဖြစ်တယ်အဲဒါတော့နော်ဟိုတခါကြည့်ရည်ဟိုပြောလေဟီဟီဟီပဲတလားသူကထိုးတယ်ဟီဟီဟီပဲအဲ့တော့နာကမ်းဖြစ်နေလားဆိုတော့ဘာမှမလုပ်ဘူးစကားကဘာမှနားမထောင်ဘူးသူကဘာသာစိတ်ကိုအကြီးကြီးစိတ်ကမစိုးရဘူးချက်ကပြောလို့မနာဘူးဆိုတော့ဟဲ့တော့ဒီကိုတက်ကိုလည်းဘယ်ကတိကြီးနဲ့ပါစဉ်းစားကြည့်ဟဲ့အဲ့တော့ဒီနေအဲ့တော့ဟိုပြောနေတာကုသိုလ်အကုသိုလ်ဆိုရင်ဒီလောဘဆင်းမှာတင်မရတယ်ကုသိုလ်ဆိုတာလေဒီပညာဆိုတဲ့သဘောအမဝဆိုတဲ့သဘောနော်လောဘတွေချုပ်ရင်လောဘမရှိရတော့ဉာဏ်မရဘူးကိုကောင်းတာလုပ်တာအကုသိုလ်မကောင်းတာဘောအကုသိုလ်လို့ခြံမှာဆက်လောဘတော့သိသိကုသိုလ်ဆိုတဲ့လောဘနေတဲ့သဘောတွေသိသိတယ်ဆရာအဒီလောဘဒေါသမောဟအကုသိုလ်ဆိုတဲ့လောဘဒေါသမောဟတွေတော့ပေါ်နေတယ်မကောင်းတာလုပ်တာအဲ့လိုတော့လောလောလာနေတော့ခေတုပစ္စည်းတွေတော့ချိတ်ချင်ဆရာပြောချင်တာမနေရမတင်ရတဲ့ဟိတုပစ္စည်းလေးဘာမှနားမလည်နေအကုသိုလ်ဆိုတာ ਨੇ လောဘဒေါသဘောဟအဲ့တော့အကုသိုလ်မကောင်းတာလို့ကအဲ့စင်တော့မလာပါနဲ့ဆရာပြောနေတာဒီတင်တယ်လေးတက်ပြီးပဋ္ဌာန်းနေတဲ့တက်တယ်တက်နေကိုပဋ္ဌာန်းကြပြီးတော့ရွတ်တယ်ဒါပေမဲ့အကုသိုလ်လို့ကြားလိုက်တာလည်းသူကစိတ်ကမကောင်းတာလို့လာတော့လောဘဒေါသဘောဟဆိုတယ်မပေါ်ဘူးဖြစ်တယ်ဆရာကုသိုလ်ဆိုတာ ਨੇ ကောင်းတာလို့လာတော့ဟုတ်ပြီလူလာပေးအလောဘအလောကအဘောဟရွတ်နေတာအကုသိုလ်ပညာပေါ့နော်လောဘတွေချုပ်ငင်းတဲ့ပညာဒေါသတွေချုပ်ငင်းတဲ့ပညာအဒီလိုလေးတော့လာစေခြင်းနဲ့ဆရာတော်ဟာအဲ့တော့ဟိတုပစ္စယောကြီးဟိတုပစ္စယောရုပ်ပြီးတော့ကုသိုလ်အကုသိုလ်တိကတိပါတယ်ဘုရားပါတာဒါအဲ့ဒါဆိုရင်ကောင်းတာလည်းကောင်းတာလို့ဆရာကြီးကုသိုလ်ကကောင်းတာလို့တယ်ဘာအကုသိုလ်ကကောင်းတာလို့တယ်ဟောအဲ့တော့တော့မတော်ဘူးလေအစ်စ်တော့နည်းနည်းကတ်လိုက်တော့နော်ဟုတ်တယ်လေဆရာအကုသိုလ်ကြောင့်လည်းဆရာအကုသိုလ်တိကတိတယ်ပါတယ်လောဘဒေါသမောဟကုသိုလ်တိကတိတယ်ပါတယ်အလောဘအလောဘမောဟအဲ့ဒါတော့ဒီလူပစ္စယောကြီးဟာအဲ့ဒီစေတော်လာမှာပေါ့လက်ဆရာတကယ်ပြောတာပါဆရာဘေးကုန်းကောင်းများလာပြီဒါပဲဖြေတာလေဆရာစာတက်တက်နဲ့တက်ကုသိုလ်ဆိုတာအပြစ်ကင်းတဲ့ကောင်းကျိုးပေးတယ်အမှားသူကစာစာတက်တက်ပါလေအကုသိုလ်ဆိုရင်အပြစ်ရှိတယ်မကောင်းကျိုးကိုပေးတယ်အမှားသူကဒါပြောပြောနေတယ်ဟုတ်ပါပြီစာတော့တော့တက်နေပါပြီကိုကပြောလိုက်ပါဟာအချီးကျူးလိုက်ပါခေဒါစာတော့တော့တက်နေပြီဒါပေမဲ့လက်တွေတည်းမရောက်သေးဘူးဖြစ်နေလက်တွေကမှကို့မှလောဘဒီညမညမရဆောပြဝိပဿနာညမလောဘဖြစ်ဖြစ်မှန်းသိဒေါသဖြစ်ဖြစ်မှန်းသိမောဟဖြစ်ဖြစ်မှန်းသိအဲ့ညမဒီလောဘဒေါသမောဟတွေရတယ်ဒီအကုသိုလ်တွေဟေတုပစ္စယောတို့ဝိပဿနာရှိတော့မယ်ပဋ္ဌာန်းနဲ့တောင်ချိန်ပြီတာဝိပဿနာကဆရာတော်ကလောဘဖြစ်ဖြစ်မှန်းသိလို့ရတယ်ဒေါသဖြစ်ဖြစ်မှန်းသိဒေါသဖြစ်သွားပါလားဒေါသစိတ်ကြီးပေါ်သွားပါလားမောဟဖြစ်သွားပါလားအော်ဒီချိန်ကိုဒီလိုကြလို့တွေ့တယ်လောဘတွေကဆွန့်လိုက်တာပါလားလောဘတွေငြိမ်းသွားပါလားအဲ့လိုဒီမှာသူကဘာကိုရောက်တာဟေတုပစ္စယောဖြစ်ဖြစ်ပါလားလို့ကဲခေတုဖြစ်စွာနဲ့တွားချိတ်လိုက်တာပဋ္ဌာန်းနဲ့နောက်ဆုံးဆရာပြောဝိပဿနာနဲ့ပဲရောက်ပြီပဋ္ဌာန်းရောက်ပြီတရားလေးပဋ္ဌာန်းကိုဉာဏ်ရောက်ပြီဆိုရင်ဝိပဿနာဉာဏ်တော်တော်အားကောင်းသွားတယ်ဝိပဿနာသုံးတတ်နိုင်လို့သူပဲတော့ပဋ္ဌာန်းကိုဝင်စားနိုင်ပဋ္ဌာန်းရဲ့ပါဝါလို့သဘောပေါက်ပါတယ်ဟုတ်လားဟုတ်လားအဲ့တော့မှကျွန်တော်တို့ရဲ့ဒီဒေါ်ဒေါသဒေါသဒေါသဆိုတဲ့စွန့်ရင်တက်တည်လေးရဒေါသမှာတက်တည်ရှိတယ်ဒေါသမတရရှိရတယ်ငါမတရရှိရတယ်
ပါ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 လာခဲ့တာရှိတယ်ဆရာကဒီမိကြောင့်လေးလင်းတာပိန်တာလေးမိကြောင့်ကလင်းတာမိလင်းတာပိန်တာတော့အတက်စစ်တဲ့အားကလဲရင်ပိန်သွားတယ်ညာရင်လင်းသွားတယ်ကျွန်တော်တို့လည်းပဲနောက်ကဒီဒေါသဆိုတဲ့တတိအားကောင်းတယ်အော်ကျန်တဲ့ပုံဒီရုပ်ကပြောတာဆိုတာလေးဒေါသဆိုတဲ့တတိအားရင်းနေတာသူကအဲ့ကျန်တဲ့နာလေးကျော့သွားတာအဲ့ဒါကျွန်တော်ကဒီဒေါသဆိုတဲ့တတိကိုပါဝါတစ်ခုနေနဲ့မမြင်ခဲ့ဘူး။အဲ့ဒါပဋ္ဌာန်းအိတ်ပါဝါတတိကိုခေါ်တယ်။ပဋ္ဌာန်းဒီဆိုပါဝါလေးဘာလို့ဆရာပါဝါပလေးကြီးလဲ။ကျွန်တော်တို့လုပ်တယ်မဟုတ်ပါဘူး။ပါဝါလေးကစားတယ်။ဟဲ့ဟဲ့။အာဘောဟာပါဝါလေးကောင်းတယ်ညာနေဖြစ်လာတယ်။အာကိုကမြင်နေရောအဲ့ဒါကိုတော်တာဘောဟိုအာဘောဟာပါဝါကောင်းတယ်လို့။အာပြောနေတာအာဒေါသပါဝါလေးကောင်းတယ်ဆိုကိုကမေတ္တာဒီဟာဒီဟာကုလီရဲ့ဆောင်ရောက်ခဲ့အာလို့စိတ်ချမ်းသာလုပ်ပြီးတယ်ဆိုကိုကလုပ်ပြီးတာမဟုတ်ဘူးနောက်ကဒီအာဒေါသမြင့်တာပါဝါလေးကစားနေတာကိုကနောက်ကပါဝါလေးကိုကစားနေတာဒါပေမဲ့ကျွန်တော်နောက်ကပါဝါလေးကစားတယ်လို့မသိဘူးလေကျွန်တော်ကငါပဲကောင်းနေငါပဲတော်နေတာငါပဲလုပ်နိုင်နေတာမိကြောင့်ပဲလင်းနေလို့ဖြစ်နေတယ်လက်တားကမိကြောင့်ကောင်းလို့ပေါင်းတာမိကြောင့်မကောင်းလို့တော့ဘူးနောက်ကတရားစစ်တတ်တာမဟုတ်အဲ့ဒီကတော့ကျွန်တော်တို့မမြင်နိုင်သေးတာခက်လည်းမခက်ဘူးဒါပေမဲ့ကျွန်တော်တို့အဲ့ဒီမှာဉာဏ်ကျဆင်းတဲ့အနေထားကအဲ့လိုမတုံ့တက်ခက်ပြီးဆရာပြောတင်တာဒါပေမဲ့ဒီမှာဒီပြောတာလေးကိုပထမ်းနဲ့ပြန်ချိန်နေရတာဆရာကဒီတယောက်ကိုတဲကိုတစ်ခုယောက်ကခက်တယ်လို့ပြောပြတာဒါတော့ကုသိုလ်ကကုသိုလ်သိတယ်လို့သိတယ်အဲ့ကုသိုလ်ဆိုတာဘာလဲကောင်းတယ်လို့ပြောတာကုသိုလ်မကောင်းတာလို့ပြောတာအဲ့တော့မလုပ်တော့နဲ့အဲ့အကုသိုလ်ဆိုတဲ့လောဘဒေါသမောဟကိုယ်ကိုဒီမြက်နဲ့ရေးသွားရေးနဲ့ရေးဆိုတဲ့ကဘောရှိရေးတို့တိတာဘလူကစားတော့နောက်ကမောဟပါပါကစားတော့ကိုယ်မောဟကကိုယ်တွန့်ဖို့သွားတယ်ဒါပေမဲ့ကျွန်တော်လည်းရေးတို့တိတာကိုကိုယ်ကပဋ္ဌာန်းတဲ့တတိယတတိယလို့မသိဘူးကိုယ်ကိုဒီတတိယကကစားနေတယ်လို့မသိဘူးအဲ့တော့ကျွန်တော်တို့မှာအာမောဟပါပါအာမောဟဘာလဲတော့ mindfulness နဲ့ဝိရိယနဲ့ဓိနဲ့ထိလို့ရတာဟာအာမောဟကောင်းနေလိုက်တယ်ကြည်ကမြင်လိုက်တဲ့ကြည်ကအဲ့ဒါလေးလိုရပြောနေတာအဲ့တော့မှဟိုဝိပတ်တော်ကဒီအာမောဟကိုကျွန်တော်ကမောင်းပြီးမှအာမောဟပါဖြစ်တာပါဝါကောင်းတာသူ့ကို trick လုပ်ပြီးလဲတော့အဲ့တော့ပါဝါကောင်းတာနောက်ကလူလိုက်တော့ရေဖို့တော့ကြည်ကဟာဥပ္ပိပဲဆိုအာမောဟပါဝါကိုလည်းကောင်းတာအဲပထမပထမလေးပြောနေတာကအဲကျွန်တော်ကအဲတော့ဘာလို့ပွားနေရလဲဆိုပါဝါကောင်းတာသူ့ကို trick လုပ်ပြီးရတယ်ကျွန်တော်ကြွက်သားတွေအားကောင်းအောင်လို့ကျမ်းပါအေးလို့ဘလို့ဂျင်းနေဆော့လို့သူ့ကိုလည်းဝရိယနဲ့မောင်းနေရတယ်ကျွန်တော်ကဒီလိုဒါပေတရားအထုတ်တယ်ဆိုဘာလို့မှမသိဘူးဖြစ်နေမှာဆိုလို့တရားအထုတ်တယ်ဆိုတော့ဒူတယ်တွန်းတယ်ဟလာအဲပူတယ်ဤတယ်အဲ့အရာတွေကိုကျွန်တော်အမောဟပါဝါအကောင့်လုပ်နေရတယ် train လုပ်နေရတယ်ဟာတစ်ခေါက်ဝင်နေထွက်နေမှာဒူတာတွန်းတာတွေအာဟလာနားနေနားနေနားနေသဘောတွေနားလားနားနာမဟုတ်ဘူးလေဝေနာဖြစ်လာတာဒါဒီလိုနောက်ွယ်ရအဲ့နိုင်နာနာလေးဆိုတော့လင်းတာတက်စစ်တယ်လို့နာတာပါတော့လေဝိညာဉ်တော့ဟုတ်ကနိုင်ဝိညာဉ်ဖြစ်တာအဲ့မှလေပြောကြည့်တာပရမတ်မြောက်ဘူးဆိုတော့အဲ့ဒါပြောနာဝိညာဉ်မှာဟုတ်တယ်ဝိညာဉ်နာနာရဲ့ဝိညာဉ်ကနာနာလိုလည်းကြည့်ရည်ခွေးရည်လည်းနာတာပဲနာနာဝိညာဉ်ကအဲ့နာနာကိုဖြစ်စေတဲ့ဓာတ်ခုကဝိညာဉ်ရှိလို့နာနေတာလက်စစ်တဲ့ရှိလို့လင်းနေတာစေနာတဲ့ရှိလို့ပိဒါကနကျူရဝိညာဉ်ဖြစ်ဒီလိုလားဆယ်နော်ပထဝီတက်ရှိလို့မားနေရအဲ့လိုကိုကျွန်တော်တို့ကဒီလိုမကြည့်တတ်ဘူးဖြစ်နေဒီလိုစိတ်ထဲမှာနော်ဒါကြောင့်မလို့ဒါမနေတော့ကအားလေးကိုပြန်တော့တာပါလောဘပဲဘုရားမြတ်စွာဘုရားကလောဘတွေစုံဖို့ဒါနာနဲ့လည်းလောဘစုံဖို့တိနာနဲ့လည်းလောဘစုံဖို့တမာရီနဲ့လည်းလောဘစုံဖို့ဝိပဿနာပညာနဲ့ကလောဘကိုအမြင့်ဆုံးနောက်ဘက်ကတော့အမြင့်ကစားလို့ဒီဝိပဿနာကရုပ်တည်နေလို့ကျွန်တော်တို့ပိုင်လို့မရဘူးသိတယ်။မဲ့လိုက်ကြတော့အမြင့်ကိုအပြီးထုတ်ရတယ်။အပ်တူတယ်ဒီအပ်လို့ပေါ့။ဟုတ်လား။အဲ့တော့အမြင့်ကစား priority ပေါ့နော်။တော့ပြလိုက်။အဲ့လိုနားလည်မှဖြစ်ပါတယ်နော်။ဟုတ်ပြီ။အဲ့တော့ဒီနေ့မာလေးစတင်ပါတော့စာမျက်နှာ4ပါပါ။အနက်ကဝိပန်စီစစ်ပုံကလည်းပဋ္ဌာန်းရှင်းပြပြဖြစ်ပါတယ်နော်။အမေနာဘူပါရှင်အနတ္တဝေဒန်စီစစ်ပုံအစင်းဒီအာယုဖြစ်၍မျက်စိဒီဒရယဖြစ်ပြီးအာယုနှင့်ဒရယတိုက်မှုဆိုသောအကြောင်းတရားရှိပါကစက္ကုဝိညာဉ်မြေစိတ်ဆိုသောအကျိုးတရားသည်သူ့သဘောသူဆောင်တာမရှိရမှအစ်စ်အစ်စ်ဖြစ်ပေါ်နေယင်းကိစ္စတွင်ပုဂ္ဂိုလ်တတ္တဝါဒရက်ဝိတုမပါဝင်ခြင်းအ
အာယုဒရာယတိုက်သောအကြောင်းတရားနှင့်အကျိုးတရားဝိညာဉ်များသာပါဝင်သောပြိဿသမုပ္ပါအကြောင်းကျူးဓမ္မအစင်သာဖြစ်သည်ကိုနှလုံးသွင်းပွားများ၏ဉာဏ်ရင့်လာသောအခါထူးထူးသိမြင်သွားလေသည်ယင်ကဲ့သို့နှလုံးသွင်းပွားများခြင်းသည်ဝိပဿနာတမတိကပဖြစ်၍ပုဂ္ဂိုလ်တတ္တဝါဒရဝိထုမပါဝင်လေယုံနံအကြောင်းကျူးဆိုသောဓမ္မသဘောတသမြဖြစ်သည်ကိုအနတ္တမြင်ဖြင့်အမှန်အတိုင်းဆုံးဖြတ်ချက်ချနိုင်ပါကသမာဓိတိဖြစ်ပေ၏သမာဓိတိဖြစ်သောအခါဉာဏ်ကြနံစတိတွေးတို့တွင်အာယုန်ဒရာရအကြောင်းတိုက်ဆိုင်မှဖြစ်ပေါ်လာသောထင်ရှားရှိသည့်ယုံနံပရမတ်တဘာဝပေါ်တွင်ပုဂ္ဂိုလ်တတ္တဝါပြုပါအခိုင်အမာအနိစ္စာရအနေဖြင့်ဆွဲယူထားသောအတ္တဒိဋ္ဌိကိုပယ်ပြီးဒိဋ္ဌိချုပ်ရာမေဒီယောရစိုက်တိတိမေဒီတရားတို့ကိုနှလုံးသွင်းပွားများအထုတ်နိုင်ကြပေ၏အနတ္တဝေဖန်စီစီရာလေယုတ်ကိစ္စနံကိစ္စကနာပြုခြင်းအဖြစ်တော့ပြိစ္ဆသမုပ္ပါအကြောင်းကျူးအဖြစ်တော့အနတ္တလက္ခဏာအဖြစ်တော့ဝေဖန်သိမြင်နိုင်ပါ၏ဟုတ်ပြီအဲ့တော့ဒီကျတို့လောဘဆံမဲ့တာလောဘပယ်ဖို့အဲ့တော့လောဘပယ်ဖို့ကနှစ်ခုပဲလို့လာဆံမဲ့တာဒါဆိုလေတကယ်အရှိတရားကမသိတတ်တဲ့ယုတ်စုပါမယ်တိတဲ့နံစုပါယုတ်တဲ့နံနဲ့ရှိတယ် knowledge ကိုသိတာဒီတော့တို့လောကလုံးမှာပါပဲရှိတယ်ယုတ်တဲ့နံနဲ့ရှိတယ်ဆရာမင်းရလည်းပြောပြီပြဿနာပါလဲဆိုတော့မဟုတ်ဘူးလားတရားကမဟုတ်ပါလားစာတယ်ဟာစာလို့သိကြတာစာလို့သိကြောင်းနေတဲ့နောက်ဆက်ပြပါစဉ်းစားလည်းသိတာဘယ်ရောက်ဝင်လာတာလဲတော့သိချင်တာပြီပြဿနာကဟဲ့လားအဲ့တည်းပဲဟာတော်ပါတော့ရုပ်တည်နေပြီပဲလို့လည်းသိသွားပြီ။အဒီရုပ်နဲ့ဘယ်လိုဖြစ်တာလဲ။သူကပြဿနာတည်းဒီစတာပဲ။ပုံမှန်တိုင်းမဲ့ကျတော့အဲ့တော့ဒီရုပ်နဲ့ဘယ်လိုဖြစ်တာလဲလို့သိကျင်တဲ့ခါမှာဖန်ဆင်းရှင်ရဖန်ဆင်းတာလားတကိုးရှင်ရဖန်ဆင်းတာလားအလိုလိုဖြစ်နေတာလားဒီလိုကြီးစဉ်းစားတာလေ။အဲ့တော့ဟုတ်ဘူး။ဒီရုပ်တည်နေတဲ့အကြောင်းအကျိုးများပဲ။အကြောင်းပြည့်စုံရင်ဒီရုပ်နဲ့ဖြစ်ပေါ်တဲ့အကြောင်းကိန်းတာနဲ့ရုပ်နဲ့ဖြစ်သွားတယ်။အဲ့ဒါစာလုံးမဟုတ်ဘူးဆရာလက်တွေ့ဒီလည်းပြောပြတယ်သိတော့လို့သူဆရာပြည့်နေကြတော့အဲ့တော့ဆရာပြောလာတာအတန်လိုက်နာလေကျမ်းလာတာကပြဿနာသိတယ်ကျွန်တော်တို့ကကျမ်းလာဘလို့ကြားလဲဆရာရဲ့နားရှိတော့ကြားတာပေါ့နားကြီးကကြားလိုက်တယ်ကတန်ဖတ်အဖြစ်မိကျောင်းကလေးနဲ့တင်လို့ပဲအတူတူပဲတော့ဗျာလေးကိုမိကျောင်းဒီဆရာစစ်တက်လေးကိုပဲစဉ်းစားဆရာစဉ်းစားတဲ့အောင်တော့ပုံလေးတစ်ခုပေးထားတခုခုစဉ်းစားတဲ့ဒီနေရာပြန်လာမိလင်းတဲ့အဲစစ်တဲ့ပြန်စဉ်းစားအဲ့တော့ကြားတာနားတာမိကျမလင်းတာပေါ့ကဲစစ်တဲ့ရှိလို့လင်းတာဒါပေမဲ့နားတော့မှတ်တယ်ဒါပေမဲ့ကြားတာကကြားစိတ်ပေါ်လို့လင်းတာဒီကြားစိတ်ကမြင်မှမမြင်ရကဲစစ်တဲ့ကလည်းမြင်မှမမြင်ရဒါပေမဲ့လင်းတာလားရှိတယ်ပြောတော့ကကြားတာဒါပေမဲ့မြင်ရတာနားကြီးဖြစ်နားရှိလို့ရတယ်ပေါ့ဒါပေမဲ့သိတယ်နှာခေါင်းကလည်းမကြားဘူးမျက်စိကလည်းမကြားဘူးရှာလည်းမကြားဘူးသိတယ်ကိုယ်ကလည်းမကြားဘူးဘာကြားနားဒါပေမဲ့ဒီတော့ကလင်းတာလည်းမြင်ရတယ်ကျွန်တော်နားကကြားတယ်သိတယ်အဲ့တော့နားပိနေကြတော့ဒီဒါကသဘောပေါက်တယ်။ဒါပေမဲ့ပြဿနာမိကျမလင်းတယ်ဆိုရဲအတိတ်တစ်ခုကတဏ္ဍာကဒါပဲသိနိုင်တယ်။နောက်ကိုရမျက်စိတက်စတာကအဲ့လိုသိတယ်လို့ပဲမျက်စာမြတ်တတ်မြင်တယ်ဉာဏ်ကြီးနဲ့မလို့ကြားစိတ်ရှိနေလို့ကြားလာဖျားဖို့လာတယ်။ပြောတယ်ကကျွန်တော်ဒီကြားစိတ်လေးကိုတဏ္ဍာလေးဖန်ဆင်းလာတယ်။ဘာဖြစ်လို့လဲကြားတယ်ဆိုရဲကျွန်တော်ပြောသိပြီးသွားတယ်။ဒီအတန်ကိုသိခဲ့သဘောပေါက်နမ်းမတိရဘောပါယုတ်ဒီ principle ကိုမလုပ်နဲ့ကျန်တော့ဒါကိုကိုယ်နဲ့ဆုံးဖြတ်ရကြအောင်လုပ်နေရကြည့်ရဒီလိုရှိနေတဲ့နေရကကြားလို့မရပြောကြတာကြားစိတ်ပေါ်လို့ကြားမိကောင်ရှိနေတဲ့ပြက်စက်ပြင်းတော့နေလို့မရဘူးအဲ့လိုလေးနားလေလေပြက်စက်ချင်မှဒီမိကောင်ဒင်းတာမိကောင်မရှိလို့တော့မရမှတ်တယ်ဒါပေမဲ့တကယ်မင်းသာပါရှိလို့လေပြက်စက်ကမမြင်ရတဲ့ပြဿနာရှိတယ်ကျန်တော့မမြင်ရလို့မယုံဘူးဆိုရင်ကျွန်တော်မနဲ့လုပ်တယ်ဒီပြက်စက်ချင်တော့ไอ้แกเนี่ยจ้างนี่ก็ไม่มีอะไรไม่ยอมพูดเลยเป็ดเลยเลยเจอว่าดังแม้เมษวาเนี่ยตัดลงนี่แหละเนี่ยกูกูไรเนี่ยตมาริดิตะเกตีลานี่สู้ยินดิจ้างไส้สว่าตบอนี่ตีตัวได้ตบอนี่ตีตัวได้ตบอโหแหนลุกออกมาไม่ตีได้ตบอก็ยกเนี่ยจริงดูสิตะเกตัดๆแล้วดิเนี่ยก็บ่ไม่ตีมาเด้อแล้วจินน่ะอุปมาเปรียบๆดิเล็ดสิดิเล็ดဒီလက်ကိုကျွန်တော်အဲ့လို research လုပ်လို့ဒီလက်ကိုကျွန်တော်ထားလိုက်ကျွန်တော်ပြောနေတယ်
လူတွေကလေအဲ့ဒီဘာမှမသိဘူးတော့တော့သိချင်စဉ်းစားမယ်တခုခုနဲ့ထိလိုက်မှသူဘာဖြစ်လဲအဲ့ဒါတိတာလေပေါ်သွားတယ်မထိတိတာအဲ့တော့တိတာမယ်မတိတဲ့သဘောကရှိနေပြီမတိတဲ့သဘောကိုလို့ရုပ်တခုခုနဲ့ထိလို့ကြမှာဘာဖြစ်လဲတိသွားတဲ့သဘောလေးကြတော့နဲ့အဲ့ဒါဖြစ်ဖြစ်နားလေလားကိုကိုယ်တိုင်ကို explain ကိုတကယ်သဘောပေါက်တယ်ပြောနေတာခုနကလက်စစ်တဲ့ဘယ်လိုကြည့်ရလဲဆရာရဲ့ဒီစက်ဒီခွင့်ပြီးတယ်ဘက်ထရီအိုးတွေလက်ဆက်တွေလင်းတယ်ဘက်ထရီတွေထည့်ပြီးမှလင်းတယ်ဆိုတော့မီးလုံးကလင်းတာတော့မီးလုံးတော့လင်းတယ်ဆိုတော့ဒါပေမဲ့နောက်ကဓာတ်တစ်ခုရှိလို့လင်းတာဆိုကိုကိုယ်တိုင်အစ်စနဲ့သဘောပေါက်အဲ့တိုင်ပဲကိုတမာဒီနဲ့ရှိရောဟုတ်တယ်ဒီတိုင်းမသိတဲ့သဘောလည်းရှိတယ်သိတဲ့သဘောလည်းရှိတယ်သိတဲ့သဘောတွေကအမြဲဖြစ်တာမဟုတ်ဘူးအကြောင်းတိုက်ဆိုင်မှာဒီလက်လေးကတစ်ခုနဲ့ထိလိုက်မှသိသွားတယ်ပြုတ်လိုက်တယ်အဲ့ဒီကသိကြတယ်အဲ့ဒီအခိုက်ပါလေသိတဲ့သဘောလေးပေါ်တယ်ဒါနဲ့အဲ့တော့မသိတဲ့သဘောရပါတော့ရုပ်ကိုကိုကိုဒီဒီသဘောကတရားအထုတ်တာပဲဒီတော့တရားအထုတ်တယ်ဆိုတာဒီဉာဏ်ရောက်အထုတ်တယ်သူကဘယ်နှနာရီခိုင်ခိုင်နာအထုတ်တာနည်းနည်းလိုအပ်နေတယ်ပြောပြတာလားအော်အဲ့လိုသားလေကကိုယ့်ရဲ့ကြည့်ရဲ့ကျဲရဲ့အဲ့လိုရုပ်နဲ့အီကိုဘာလို့တိတော့မလုပ်နေရတာလဲအဲ့ဒီရုပ်နဲ့လည်းပြီးတော့ထုံးတော့လို့ဒီလိုထိလိုက်မှမာရာနာမဒီလိုထိပြီးမှမာရာပေါ်လာအဲ့ဒီမာရာလည်းဘာပေါ်လို့တိလဲလို့နာပေါ်လို့တိတာမာရာအဲ့တော့မာရာရုပ်ဒီကလေးကနဲအဲ့ဒီရုပ်တံလေးကဒီလိုတိုက်ရင်ပေါ်ရွှဲ့ရတယ်ချုပ်ပါအဲ့တော့မှအဲ့ဒီရုပ်တံပိုင်လို့ရတယ်အဲ့ဒါလို့ဒီကလောဘပြုတ်ချင်တဲ့ဟာလောဘပြုတ်ချင်လို့ဒီကောင်ကိုလုပ်ပြရတယ်ကျွန်တော်တို့ကအဲ့တော့အမှန်မသိအောင်အမှန်လည်းသိကြတော့ပိုင်လို့မရဘူးလည်းသိရောနောက်ဆုံးဒီကုန်းရုပ်တံပဲငါပိုင်နေဆိုတော့လောဘကဆုံးလို့ပြင်းတဲ့လောဘကိုဆွတ်နိုင်တယ်ဒီငါကိုပဲမဆွတ်နိုင်တာအဲ့တော့နာဆိုတာလောဘကအမြင့်ပဲအဲ့ဒီအမြင့်ပြုတ်ရင်လောဘကငြိမ့်သွားဘူးအဲ့ဒီလောဘကငြိမ့်တာပါခလားမိတ်ပါဟုတ်ပြီစဉ်းရခက်တယ်တော့ဒါပေမဲ့တရားကဆရာတို့ဒီအတွက်တင်နေရဒီဟာတခုခုလိုသဘောပေါက်ဖို့ရည်ကြီးတယ်ဒါလိုသဘောပေါက်ရင်ဆရာတို့မြင်လဲရုပ်တဲ့ဆိုတာတပြည့်သဘောပေါက်တယ်ကြားလိုက်လဲရုပ်နဲ့အတန်ရုပ်ကြားလာမယ်မြင်လို့ရှိရင်ဘုရားအစင်းရရုပ်သိကြလေရနံနံလို့ရှိရင်နှာခေါင်းကအနန္တရုပ်သိကြလေရနံဒါတပြည့်သဘောပေါက်တယ်ตุ๊บาดุโลตุไอ้ชื่อเราอ่ะเออยกเนี่ยนี่ไม่เหมือนกูป้ายไม่เหมือนกูสอป้ายกูแล้วไม่อยากรู้ป้ายกูแล้วไม่เหมือนกูสอแล้วไม่เหมือนกันไม่แยกเนี่ยพอพี่ชุบแยกไปไม่แยกกูอ่ะป้ายเนี่ยไม่แยกได้ด้วยบาเราแยกตัวเราก็บาผิดน่ะแยกจริงๆแยกจริงเนี่ยโลภะปิดตัวแล้วตัวเราโลภะปิดที่ที่ญาณน่ะไม่สิ้นละเนี่ยเอ้าสิ้นละนี่เตียนตัวเราไม่แยกกูไม่แยกกูสอไม่รู้เนี่ยงาหาริก็ไม่แยกผิดเนี่ยอ๋อเป็ดน่ะရင်ချင်းတဲ့လောဘကိုဒီတော့ပယ်နိုင်တဲ့တမာတေတ္တပါတော့เนาะအဲ့ဒီ flow တဲ့ကိုအစင်းနိုင်ကျွန်တော်ကနာမန်သွားကြံစီရလောဘပြုတ်နိုင်အောင်မကြံစီရဲ့အတွက်သူလောဘမပြတ်ဘူးအဲ့ဒါကသင်ပြီးမှရကျွန်တော်ကเนาะပြန်ပြတ်တာသင်ပြီးမှရဟုတ်ကဲ့ခုမမြင်ဘူးဆိုတော့မမြင်တာငါပဲမမြင်ရလို့လို့ပြန်ဖြစ်နေရောကျွန်တော်တော့အဲ့တော့ဒီရုပ်နဲ့တရားပိုင်လို့လည်းမရဘူးပိုင်လို့လည်းမရှိဘူးလို့သိလိုက်တဲ့ပိုင်နေတဲ့လောဘခါရပြုတ်သွားတာအဲ့ဒီလောဘငြိမ်းရင်ပြတ်တာဒါပဲကျွန်တော်လောဘအမြစ်ကဒီကုခန္ဓာမှာပဲရှိနော်ဘာဖြစ်လို့လောဘပဲရှင်လို့ဒီလိုနားလည်မှာဖြစ်ပါလေအဲ့တော့ဘာသိရမလဲအနတ္တကိုသိရအနတ္တဆိုတာကအတ္တပြုတ်သွားတာလို့ပြောတာပေါ့အနတ္တအနတ္တမြင်ပြီဆိုတော့အတ္တရှိသေးလားအဲ့တော့အနတ္တရဲ့အဓိပ္ပာယ်ကတော့ပါဠိတော်နတ်အတ္တနတ်ငယ်ရဲ့အတ္တရဲ့အခုပေါင်းတာတော့အနတ္တလို့ခေါ်တာနတ်အတ္တအတ္တမရှိတာနတ်ဆိုတော့မြင်လိုက်အတ္တမဟုတ်ဘူးအားလုံးအတ္တဆိုတော့မရှိဘူးအတ္တကပိုင်လို့မရဘူးဟုတ်လားဘာမှပိုင်လို့လည်းမရဘူးပိုင်လို့လည်းမရှိဘူးအကြောင်းအကျိုးများပဲဒီရုပ်ကိလေသာအကြောင်းတိုက်ဆိုင်နေဖြစ်တဲ့အကြောင်းကိရင်ချုပ်တယ်ဆိုစာရေးတော့မဟုတ်ဘူးဆရာပြောလိုက်တာနဲ့နားနဲ့တန်းနေလိုက်တယ်မကြားနိုင်လို့ရအကြောင်းလိုက်တယ်ကြာအတန်ကရုပ်ကြာလာနဲ့အကြောင်းလိုက်တဲ့အဲ့ဒီလိုရှိသေးလားဒီလိုရှိတာပဲစင်ကာပူမှာလောက်လာတင်နေတယ်အဲ့ဒါမဟုတ်သေးဘူးပြညာတွေတက်တာပဲဒါလေးတေကပြီးတယ်အမှန်ကဒီနေ့တော့တင်တဲ့အခုရက်လို့ရတယ်ညက်ဒီရက်တော့ပြုစရာလိုတော့အဲ့ဒါပဲလို့လို့ပဲဗျာပြောပြနေတာဒါမှရှိတာဗျာဟုတ်လားနားကိုပဲခက်ခက်ခါခါပြောနေရတာပဲရှိတာဘာဖြစ်လို့လဲတော့အဲ့ဒီရှိတော့ကကျွန်တော်မစက်တတ်တယ်။ဘာဖြစ်လို့လဲဒီကြောင့်နဲ့ acid debt ကိုမမြင်တာ။နောက်က acid debt ကခက်တယ်လို့ကျွန်တော်တို့က
အဲ့ဒီရှိတော့မစဉ်းစားတတ်တာကိုပြောနေရတယ်။ဉာဏ်စဉ်းစားကိုစဉ်းစားတယ်။ဒီကြောင့်လင်းတာပဲ။ကျွန်တော်ကမြင်တာပဲ။သိခဲ့တာပဲလေ။ဒီလိုပဲသွားခဲ့တာ။ဉာဏ်စဉ်းစားကိုမမြင်လို့ပဲအခုကဘာစဉ်းစားစဉ်းစားအဲ့လိုရှိတော့မစဉ်းစားလို့ကျွန်တော်ကမြင်တဲ့ရှိတော့မတော့တော့စဉ်းစားနေတယ်။ဟုတ်လား။ပိုင်လို့ရတဲ့ရှိတော့မတော့တော့စဉ်းစားနေတယ်။အဲ့ဒါကဘာလဲ။မောဟရှိတော့လောဘဖြစ်တယ်။အဲ့လိုကိုကျွန်တော်သဘောပေါက်တယ်။အဲ့ဒါကဘာလဲအကုသိုလ်ကြီးလေအကုသိုလ်ရှိလားမရှိလားရှိပါဘူးဘာပြောပြောအကုသိုလ်ရှိလားမရှိလားရှိပါတယ်ဒုက္ခောက်ခဲ့အဲဆရာတို့သိတာကြသူဆရာပြောလို့တော့သိပါပြီအဲဒီတိုင်းဒီထိုင်အကုသိုလ်မရှိဘူးဒီမထိုင်ရင်ရှိပါလေဆရာရဲ့တဲ့တော့ဆရာကောင်းဝင်ကြည့်ပါလေဒီမှာတော့တောင်းပါအဲ့လိုပြောတော့အကုသိုလ်ရှိလားရှိပါလေတော့ဆရာပဲညံ့နေလို့လို့ဆရာပဲမတင်လို့အခုချိန်ကြီးအကုသိုလ်ပဲပဲတဲ့လို့လို့ဒီစကားတော့ကြည့်ကြည့်ပြောရအောင်စကားပုံမှန်နေပြီတော့စကားတော့မပြောရဘူးလားနော်ဒုက္ခပဲဒီလူဆိုရှယ်ဒီဒီမဲ့မရပါမရနဲ့နော်အခုဆရာပြောလို့သိသွားပြီအကုသိုလ်ပဲရမှာဆရာလည်းအဲ့လိုဒီမှာလည်းလည်းပြောပြအောင်ပါပေါ့အခုတော့အကုသိုလ်ရှိလားရှိပါလေဆိုတော့ကိုပြောလိုက်တာအကုသိုလ်ပဲဖို့တင်တာလေအခုကကိုကမပဲနိုင်ဘူးဖြစ်တာကိုတင်တာပဲကိုညံ့တာလားသူညံ့တာလားမသိစကားပြောရတဲ့ကဲအဲ့ဒါပါလို့အတိုင်းရှိလို့မသိတာနင်းလားကြားလို့လားအတိုင်းရှိလို့မသိတာအတိုင်းရှိမသိတာဆိုတော့တမာဒိဋ္ဌိမဖြစ်သေးဘူးတမာဒိဋ္ဌိနဲ့တိုင်းတော့အတိုင်းရှိလို့နားလည်တယ်ကိုပြောတဲ့စကားကဘယ်လိုအတိုင်းရှိရပြောရမလဲဒီလိုသွားတာအဲ့တော့ဆရာပြောတာအရင်ကတော့တရားခက်လာတယ်မသိရင်ခက်ပါလေဆရာရဲ့ပြီးသွားတော့လေလွဲသွားတော့ခက်တယ်လို့လည်းပြောလို့မရဘူးမခက်ဘူးလည်းပြောအကုသိုလ်ရှိတယ်ဆရာအကုသိုလ်ရှိတယ်လို့ပြောလို့မရဘူးမရှိဘူးလို့ပြောလို့မရဘူးဆရာရဲ့ဒရီလေးရှိတဲ့အခါတော့အကုသိုလ်မရှိဘူးဒရီမရှိတဲ့အခါတော့အကုသိုလ်ကဖြစ်ပြန်လာတော့အဲ့လိုပြောရတာဟောဒုက္ခပဲဒီဖွဲ့ရင်းကမလို့တင်ရမှတော့မသိဘူးဒါတော့စကားအခုချိန်ဒီအတက်ကလည်းကြီးလာပြီနော်စကားပြောလို့မတတ်သေးဘူးတမ္မာဝါစာလို့ပါတယ် right speech တမ္မာဝါစာဒီလိုတမာဒိဋ္ဌိဥစည်းတဲ့အမြင်နဲ့ဒီရှုတော့မပြောရသေးဘူး။ဇာဟုနာရီနေ냐။ဂျာတိုပြိမာအစာကတမ်းနဲ့ဖြစ်တယ်။သူဖေးသက်ပြီးပြိမာတရား။အခုဆွေးတော့ဘာလို့သူသားရဟဲ့လောကမှာလောကကိုရင်းစားတယ်။အဲ့တော့ဒါပြီးယူတာလေဒါမှပြိမာတင်းသူပြီးတာ။ကိုလည်းပြိမာဖြစ်တော့ဘောပါ။ဟာအဲ့ဒီမှာသူကသူ့အမေကိုမေးပြီ။သူဖေရလေဒီသူသားကိုဒီလိုချစ်လို့ချစ်ခဲ့တာမနာပေါ်ရဲမင်းလက်မှာခုနာဖြစ်ခဲ့တယ်မှာပါဇက်လေးကိုမင်းအိတ်ပြောရတဲ့ငုံနာတာတော့ပါတယ်မင်းခုနာကြီးပေါက်တာတော့မှာမင်းတို့တော့မှာဆိုလို့ပြောချလိုက်တာဟာအဲ့ဒီမှာသူတားငုံနာရရပါမင်းလားကိုကြီးစားတဲ့သားကြီးကိုသူသားရတော့အဲ့ဒီမှာတားပူဆွေးရတဲ့မှာဆရာဇီဝကနေတာအဖေသွားရင်ကောင်းမယ်ဆိုတော့အဲ့မှာဆရာဇီဝကကသူ့ရဲ့တရားတော်ကြီးကလက်ဆောင်ကြတဲ့ဆံက1950ရဲ့တော့နေပါလေ။နေရှိပြီးကြွားပါဆိုတော့ဒါကတော့တမန်ညာပလာတော့ခေါ်တယ်။တမန်ညာပလာတော့ရန်ဖြစ်ရတဲ့အကျိုးကဘာလို့ရှိတယ်ဆိုတာဒါကိုလျှောက်တာပါ။ဒါလည်းကိုကြီးဝင်းကြီးကိုလျှောက်ရတာပေါ့။ဖခင်ကဒီတန်ခါးကြီးရှိနေတော့ရန်တွေဝင်တာ။ဒီရန်ဝင်ဘာကျိုးရလဲဆိုတာဒါမင်းကိုလိုမင်းရတာ။လုံးဝမမင်းရဘူးတမန်ကဆရာတွေ့တယ်ခါ။သူကဘာဖြစ်ရှင်နေပါလဲ။အပေါင်းတွေမကောင်းလို့ပြက်တာပတ်တာအပေါင်းတွေကြည့်တယ်ပေါ့ညာအဲ့တော့သူတော့ပြန်ကန်ကြီးမှာလက်ဆောင်ပြရလို့ရောက်ပြီးသူဝင်းကြီးဖြစ်တဲ့ကြောင့်ဟိုလုပ်ပြီးရှိလို့ပြန်ခွင့်ပြုပါအောင်ဆိုတော့လက်ဆောင်ပြရတယ်ဒါပဲပြန်မှလို့လည်းမပြောဘူးမပြန်မှလည်းလို့လည်းမပြောဘူးပြောဖို့ပြောတယ်အရှင်မင်းကြီးပြန်နေတဲ့အချိန်အရှင်မင်းကြီးသိပါတယ်အနတ်တာကသူသဘောသူစာပါဟာကိုကပြန်မှလို့လည်းမပြောဘူးမပြန်မှလည်းလို့လည်းပြောဘူးမင်းကအပြစ်တွေငါယူလိုက်လို့လည်းမပြောဘူးအပြစ်တွေကိုခွင့်လိုက်တယ်လို့လည်းမရှိဘူးဇာတ်လုံးကဒီလိုမရှိဘူးတဘာတော့ငားတယ်သွားလို့ချက်မှာအဲ့တော့ခက်တယ်လို့လည်းမရှိဘူးလွယ်တယ်လို့လည်းမရှိဘူးပြောနေတာအစွန်းအဲ့ဒါကိုဝင်းနေဘေးကူဓမ္မစစ်ကြရတယ်ဝင်းနေဘေးကူစွန်းတစ်ပါးပြောနေပြန်တော့ဒါပေမဲ့လက်တွေ့ဘဝတွေကအဲ့စွန်းရတယ်ဘယ်တော့မှမတွေ့ဘူးကိုယ်ကဘာလို့လဲအတိုင်းရှိလို့မသိဒီတမာလေးကြီးဆိုတဲ့အမြင်ကလူကအတိုင်းရှိရှင်ဘာလို့ဆိုတော့အဲ့လိုစဉ်းစားသွားလဲစဉ်းစားပုံတွေကြောက်ပါ mindset ကြောက်နေတာပြောနေတာကိုစဉ်းစားတဲ့အခါစဉ်းစားလို့ကြောက်တာ။ဟုတ်ကဲ့ကျွန်တော်စဉ်းစားမှမပြောင်းသေးဘူးဆိုတာသိချင်ပြီးသဘောပေါက်အောင်ကိုယ်ထဲမှာသဘောမပေါက်သေးဘူး။ဟာသဘောမပေါက်သေးလို့ကိုယ်စဉ်းစားမှမပြောင်းနိုင်သေးတာ။ကိုယ်ကစဉ်းစားကြောက်တဲ့အခါ
အကြောင်းဖြစ်လို့အကျိုးဖြစ်တယ်ဆိုတာဟာတန်ဆုံးပါပဲရှိသေးတာပဲဘယ်လိုပြောလဲတန်တန်သူသိညာသိအစင်ပဲရှိသေးတာဒီလိုနက်နက်နဲနဲဆိုတဲ့ဒီလိုစဉ်းစားတတ်တဲ့လက်ပြုပေါ်ရတဲ့အိကျင့်သုံးနိုင်တဲ့အိကျွန်တော်တို့မရောက်သေးတာဟာကိုကမိုင်းဆက်မပြောင်းသေးတာဟာအဲဒီလိုမြင်တော့မှဖြစ်ပါတယ်ဒါလေးကဟိုဒီလိုဥပမာလေးနဲ့ပြောပြမှာဩနမွေရှင်ဒီမှာအိစာဖက်ကလေးလက်စွာပြရလို့ပြောတယ်ရှင်တော့ဆုံးမတယ်ကတိဘူးဒါမှဖက်တယ်ဟောမင်းကြီးပြန်တဲ့ကမင်းကြီးကြီးပါဆိုကြော်တော့မှပြီးတော့ဒီလိုဟာလက်စွာပြဒီကနက်တာအဆုံးကြီးချောက်သွားတာပါလားဆိုတော့ကိုကသဘောပေါက်တယ်ဒီစာဖက်လိုက်တယ်ဟာစာတော့ဒါပဲကိုကသဘောအမြင်ပေါ်မှာကိုဉာဏ်ပြောင်းသွားကိုအမြင်ဟာလက်စွာပြဒီလိုပြောပါလားအတန်းကအနက်တာပဲဩကျွန်တော်တို့ပြန်ရတယ်လေဖြည်းဖြည်းပြန်ပါအဲကိုရီးယားကတည်းကတက်လာတယ်ဖြည်းဖြည်းပြန်ပါဆိုတော့ဗာလီတိတိကျွန်တော်စေနာလေးကိုဆရာတိတိကျွန်တော်တို့ကအဲဒီဟာပဲကျွန်တော်တို့အဲ့လိုသိသွားလို့ရှိရင်ကကိုစေနာလေးလို့သိသွားရင်မှပြောရတာကလူမှုရေးရာပြောတာမဟုတ်ဘူးတကယ်ကိုသူ့အတိုင်းကင်းစေခြင်းနဲ့စေနာနဲ့ပြောတာဟုတ်လားအဲ့လိုဖြစ်တာလေသူက fashion လို့ဖြစ်တယ်လေဖြည်းဖြည်းပြန်ပါသူက fashion ပြောပြောလို့ဖြစ်တယ်ဟာနောက်ကိန်းက mindfulness ရ fashion လို့ဖြစ်လာတယ်သူကဒီ mindfulness learning of fashion ship fashion kit ဟဲ့တော့တော့တယ်သူတို့နောက်ပိုင်းက work ကလို့ဆိုတယ်ဟုတ်လားသူတို့ fashion တွေနဲ့တော့ကဒီ mindfulness ကျွန်တော်တို့ဒီကိလေသာတွေနဲ့အဲ့လိုဒီတိုင်းကြည့်တာပေါ့သူများက mindfulness ဆိုအားလုံး mindfulness လို့ပြောတယ်အဲ့ fashion နဲ့သူတို့နိုင်ငံတွေရတော့နော်ဒီလိုနားလည်ရမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့အနတ္တဆိုတဲ့သဘောလေးကိုဆရာရှင်းပြနေဖြစ်ပါတယ်နော်အဲ့တော့ဒီအနတ္တလေးကအကြောင်းအကျိုးဆိုရင်လည်းကျေရောလောဘပြုတ်နေတဲ့အကြောင်းကိုဖြစ်ရမှာဖြစ်ပါတယ်။နော်။မောဟနေတဲ့အကြောင်းကိုမောဟနေရင်လောဘလည်းနေ။အဲ့တော့အကြောင်းအကျိုးလေးကိုတဏ္ဍာသိုံနေရတော့မောဟလည်းမနေဘူး၊လောဘလည်းမနေဘူး။အဲ့တော့ဒီအနတ္တရှိတော့ဆိုတာကအတ္တပြုတ်လောက်တဲ့အတိညိုးတိမှအနတ္တလို့ခေါ်တာ။အနတ္တကိုမြင်တယ်လို့ခေါ်တာ။အတ္တမရှိဘူးဆိုတဲ့သဘောကသူ့ဉာဏ်ထဲမှာပေါ်သွားတယ်။အဲ့ဒီမှာသူပါမြင်သွားတယ်။အနတ္တကိုမြင်တယ်။အနတ္တကိုမြင်တယ်ဆိုတော့အတ္တကောမရှိဘူးပိုင်လူလည်းမရှိဘူးပိုင်လူလည်းမရဘူးဒါအဲ့လိုသိသွားတာအနတ္တမြင်သွားပြီကျွန်တော်တို့ကအတ္တပြုတ်သွားပြီဒါနဲ့အနတ္တဆိုတာကဘာမှမသိဖြစ်နေမှာဆိုလို့အနတ္တဆိုတာကအတ္တမရှိဘူးလို့ညင်လိုက်တာအဲ့တော့အနတ္တမြင်သွားပြီဆိုသူအတ္တကိုပယ်လိုက်ပိုင်လို့မြင်ရဘူးပိုင်လူလည်းမရှိဘူးလို့သိသွားပြီအဲ့ဒါဆိုအနတ္တအနတ္တမြင်တဲ့လောဘလည်းရိပ်ပြီအနတ္တမြင်ပါဖြစ်တယ်တော်ပါတယ်ဒါမျိုးတွေဖြစ်လာမှာလေကျေတော့အဲ့လိုကိုဉာဏ်နဲ့မပေါ်နေရကျေတော့ကိုအနတ္တလို့ကြားလို့ရှိနေတယ်ကျေတော့ဘာပဲဒီသိတာဘရောမအနတ္တမြင်နေသိတာဒါကူလေးကိုစကားနားထောင်တဲ့ခါကြမလေးဆရာရဲ့သူလည်းသူ့သဘောဆောင်တယ်ကောပြောလို့ပဲရအဲ့ဒီမှာတော့အနတ္တဆိုကိုလူလည်းမဖြစ်ဘူးကသူသဘောသူဆောင်တဲ့အဲအစိုးပြာဘူးကိုလူလည်းမဖြစ်အဲ့ဒီမှာတော့အနတ္တပြောတာလေဒီမှာတော့အဲ့လိုဖြစ်နေတာအဲ့လိုမဟုတ်လားအဒီကိုအတ္တဆိုတဲ့သဘောမရှိဘူးဆိုတဲ့အချိန်ဉာဏ်ရောက်တာပိုင်လို့မရဘူးပိုင်လို့လည်းမရှိဘူးဒီလိုနားလေအဲ့ဒီအနေနဲ့လည်းအခက်ကြီးဖို့ပါအောင်ဆရာမင်းကပြောတယ်အလင်းကွယ်ရင်မောင်ရောက်တယ်အလင်းကွယ်တဲ့အကြောင်းကြောင့်မောင်ဖြစ်လာတဲ့သူ့သဘောကိုစာမလားဒီအပေါင်းဘယ်လိုပိုင်လဲဘယ်လိုပိုင်လဲဒါနေပြည်တော်လည်းလျှောက်သွားတော့နေပြည်တော်လည်းလျှောက်သွားရေးကြတယ်ဘလူရေးအတန်အတန်ဒါပဲပေါ့။တဘာဝတစ်ခုတည်းထိုးထွင်းမြင်သွားတဲ့အခါကျတော့နေပြည်တော်လမ်းချက်တော့အရေးကြတာငားရိတ်လို့ကျွန်တော်ကဆွဲခဲ့တယ်။အမှန်တော့လင်းကွယ်လို့အပေါင်းရောက်တယ်ဘလူးပိုင်နဲ့။ဘလူးမှလည်းမပိုင်တော့အမှန်ပြီးတော့ငားရိတ်ဆိုတော့လောဘနဲ့တိုက်လိုက်တာလေ။အမှန်အဲ့ဒါဘာဖြစ်လဲမောဟရှိလို့မောဟအမှန်မသိလို့လောဘဖြစ်တာငားရိတ်လို့တိုက်ခိုက်တာ။အဲ့တော့အလင်းကွယ်လို့အပေါင်းရောက်တာကဘလူးမှမပိုင်ဘူးဆိုတဲ့ဒီတော့မှန်လဲပြီတော့မှန်ပြီတော့မောဟရှိနေလားမောဟလည်းပြီတော့လောဘလည်းနေကောလောဘလိုရတာပဲပြောတယ်ကွာဒီလိုလေးနားလေသွားမှာဖြစ်ပါတယ်ကျွန်တော်တို့ကနော် personally ဒီမှာပြောတာမောဟလည်းတော့ပဲရှိနေတာပဲမောဟကြောင့်လောဘဖြစ်တယ်စိုင်းဖို့ဆရာတကယ်ပြောတာမောဟမရှိမှန်ပြီလိုက်တယ်နဲ့လောဘလည်းနေတယ်ဒါပေမဲ့လောဘစုံဖို့အတွက်ကျွန်တော်တို့တရားအထုတ်တယ်ဆိုတာအမှန်တကယ်ပြီအောင်လိုက်လုပ်တာယုတ်တယ်ဉာဏ်ရှိတဲ့ဒီယုတ်တယ်ဉာဏ်နဲ့အကြောင်းကိစ္စရင်ပေါ်တယ်အကြောင်းကိရင်ထုတ်တယ်တရားထုတ်တာပဲလို့လားဒါပေမဲ့ကိုယ်လွတ်ပြန်ပါလို့မှမသိဘူးဖြစ်တယ်အဲ့လိုလို့လည်းအမှန်တည်းတော့မာရတယ်ပိုင်လို့လည်းမရဘူးပိုင်လို့လည်းရှိဘူးတဘာဝတရားမြင်သွားပြီ natural phenomenon တွေ
သဘာဝတရားလည်းမြင်တော့ဘာလို့လဲမရဘူးဘာလို့လဲမရှိလဲသိရောဘာဖြစ်လဲဘာဖြစ်သွားလဲဘာဖြစ်နေတာပါလို့နေပါပြန်နေပါရပါလို့လဲခုတက်ပါလို့ရှိနေကြစူတောင်းတဲ့လည်းပေါ်နေပြီဘာမှမသိစူတောင်းနေတာဒီလိုဉာဏ်ထဲမှာသဘောမပေါက်ခဲ့ဘူးရှင်းရှင်းလေးနေတာနော်ဒီလိုနားလည်ရမှာဖြစ်ပါတယ်အနတ္တအနတ္တဆိုတော့ပါဇာပြောအနတ္တမဟုတ်ပါဘူးနော်ဟုတ်ပြီအဲ့တော့ဆံအဲ့တော့ဆံမျက်နှာတစ်ဆယ်မှာပါဒီတစ်ပိုင်းလေးနေတာထားမှာဖြစ်ပါတယ်သင်္ချာရှိတော့ဆံမျက်နှာတစ်ဆယ်ပါရှင်သင်္ချာရှိတော့အတန်ရှိတော့ပေါ့စကားပြောခြင်းတရားဟောခြင်းအထံရွခြင်းတခြင်းဆိုခြင်းဤလုံးတန်ကားတန်ဖုံးတန်စသည်တို့သည်ထင်ရှားရှိသောအတန်စုပေါင်းတက္ကာယလူသာဖြစ်ကြပါသည်ထိုအတန်စုပေါင်းတို့၏ဖွဲ့စည်းမှုပြောင်းလဲခြင်းတို့ပင်တခြင်းဆိုသည်ဟုနာမည်ပေးပြည့်ညက်တင်ထားခြင်းသာဖြစ်ပါသည်သို့သောအတန်ပရမတ်ပေါ်တွင်တခြင်းပြည့်ညက်အဖြစ်အမှန်တကယ်ရှိတယ်လို့အခိုင်အမာသဘောဆွဲယူထားခြင်းသည်အယူမှားခြင်းဒိဋ္ဌိဖြစ်ပါသည်အရှိတရားဖြစ်သောပရမတ်တဘာဝတွင်တခြင်းရှိပါတကယ်ထင်ရှားရှိသည်မှာအပံရုပ်အစုပေါင်းတာဖြစ်ပါသည်အတန်ဆိုသောတတ္တာယုံနှင့်နာအကြည့်ဆိုသောသောတာပတ္တာတို့ထိတွေ့မှုကြောင့်ကြောင့်ကြားစိတ်ဆိုသောသောတာဝိညာဉ်ကျိုးတရားဖြစ်ပေါ်သည်ယင်းသည်ပရိစ္ဆေသမုပ္ပတ်ဖြစ်သောအကြောင်းကျိုးဓမ္မဖြစ်စဉ်တစ်ခုသာဖြစ်သည်သို့သောပရိစ္ဆေသမုပ္ပတ်ဉာဏ်အမြင်မရှိသောကြောင့်အတန်သည်အာယုံရုပ်အနေဖြင့်ကျေစုပြုခြင်းဖြစ်သည်တခြင်းမူမသားသားသောတဏှာနံသည်သူသဘောသူဆောင်ကဖြစ်ပေါ်လာသည်ဟုမသိမြင်နိုင်၏ထို့ကြောင့်ပရိစ္ဆေသမုပ္ပါဒ်ဉာဏ်အမြင်ရှိပါကအတန်တတယုံနှင့်မသားမှုတဏှာဖြစ်သောယုံနံစုပေါင်းပေါ်တွင်ငါတခြင်းကိုကြားလေဟုပုဂ္ဂိုလ်တတဝါဒရဝိတုပြု၍အခိုင်အမာအနိစ္စရာအဖြစ်ဆွဲယူထားသောအတ္တဒိဋ္ဌိကိုအကြောင်းနဲ့ဆိုင်သောခဏသာဖြစ်ပေါ်၍အကြောင်းသိသည်နှင့်ချုပ်ပြောက်နေသောယုံနံအကြောင်းအကျိုးနေဖြင့်အနတ္တအမြင်ဆိုင်အောင်စင်ချင်းနှလုံးသွင်းပွားများနိုင်ပြီ။ဟုတ်ပါပြီ။အဲ့တော့ဒီဆရာတို့ကဟုတ်လားတရားဟိုဆရာတို့ကြီးဟောနေတာတရားပဲ။အဲ့ဒါကဟိုပြဿနာနဲ့စတယ်။ဘာဖြစ်လို့လဲတော့အတိတ်ကအဲ့တရားဟောတာကကြားနေအတန်လို့သိအောင်ဟောတာ။သူကဟာအတန်ကြားနာဆရာတော်ကြီးဆိုတာမှန်တယ်ဒီတတ်တာတော့ဖြစ်တယ်ပညာမဖြစ်ဘူး။ဆရာတွေ့နေတာတတ်တာကကုသိုလ်ရတယ်ဒါကပညာဖြစ်တာမဖြစ်ဘူးအဲ့တော့ဘုရားအတန်ကြားလိုက်တယ်ဘာဖြစ်သွားဆရာတော်ကြီးဖြစ်တာကြားတာအတန်ဆရာတော်ကြီးဆိုမှန်တယ်ကုသိုလ်ဖြစ်တယ်ဒီဘာပါလဲမောဟရှိတယ်အမှန်တိုင်းမသိတာအမှန်တိုင်းမသိတဲ့အတွက်ဟာတတ်တာတော့ဖြစ်တယ်ဘာမှမပြောတာပညာဝင်နိုင်ဘူးဒီလိုကအဲ့တော့ဆရာတော်ကြီးဟောတာအဓိကဘာဟောတာလဲဆိုတော့တေချာနားထောင်ရင်ကိလေသာကိမို့ဟောတာကိလေသာကင်းဖို့ဆိုတော့ကြမ်းရင်အတန်လို့လိုက်တယ်နဲ့ကိလေသာကင်းသွားတယ်ပြောချင်တာအဲ့တော့ဆရာတော်ကြီးဆိုတာကကိုယ်ကနှစ်သက်တဲ့သဘောလေးဟာပါပါလို့ပါတာပဲခုနကလို့ဘာနဲ့တူလဲဆိုတော့နိဗ္ဗာန်ဆိုတာကောင်းတဲ့အနေနဲ့ကျွန်တော်ကစဉ်းစားလိုက်တာဟုတ်ကောင်းတဲ့အနေနဲ့စဉ်းစားတော့နိဗ္ဗာန်လိုချင်တယ်ဆိုတော့ကောင်းတဲ့အနေနဲ့တော့ဘာစဉ်းစားတိုင်းကလောဘကကြီးတာဘာလို့မောဟရှိတယ်အဲ့တော့နိဗ္ဗာန်ဆိုတာဘယ်လိုသိအောင်လဲလောဘတွေငြိမ်းတာပဲနိဗ္ဗာန်လောဘမရှိတာပဲနိဗ္ဗာန်လို့သိသွားရင်လောဘပါစရာမရှိတော့ဘူးဟုတ်တော့မောဟရှိနေလို့လောဘဖြစ်နေတာနိဗ္ဗာန်ဆိုတာလောဘမရှိတာလောဘတည်းငြိမ်းချမ်းလို့သိလိုက်တဲ့မောဟမရှိတော့မောဟမရှိလို့နိဗ္ဗာန်ကိုလိုချင်တာဆန္ဒသဘောမျိုးပဲလောဘမရှိတဲ့ဆန္ဒအနေနဲ့ပဲလိုချင်တာလောဘမပါတော့ဟုတ်လားလောဘမရှိပါဘူးမရှိတော့လိုချင်ပါတယ်ဆိုတော့လောဘကပဲပါတော့တာဒါရှိရှင်းနေတယ်အဲ့တော့နိဗ္ဗာန်ဆိုတာလောဘလေငိမ့်တာလောဘမရှိတာလို့သိတာကဘာဖြစ်သွားလဲမောဟပယ်လိုက်တာနိဗ္ဗာန်ဘုံသိသွားတယ်အဲ့တော့ခုကကျွန်တော်နိဗ္ဗာန်ဆိုတဲ့သဘောကိုအမှန်မသိဘူးဘယ်လိုသိရလဲကောင်းတဲ့တစ်ခုတည်းဘုံတစ်ခုလုံးလုံးအားလုံးပြည့်စုံတဲ့ဟာတစ်ခုလုံးလုံးစဉ်းစားနေရတယ်လောဘကမောဟရှိတော့လောဘပါလိမ့်မယ်အဲ့လိုက်တဲ့ဆရာတော်ကြီးဆိုတာကကြီးညိုတဲ့တရားကကုသိုလ်ရတယ်မှတ်တယ်ကျွန်တော်တို့ကဒါပေမဲ့ကို့မှာကနှစ်သက်တဲ့သဘောကြီးကလည်းပါနေတာဟုတ်လားကိုယ်ကဘုံအောင်ဆိုတဲ့ဆရာတော်ကြီးတွေရိုးရိုးမဟုတ်တော့ Facebook ကကြင်ရသေးရလေ။ဟုတ်ကဲ့။ဒါကတော့ဒီတော့ကကိလေသာတွေညှိနေတာ။ရတဲ့ရတဲ့ကဟုတ်လား။ဟိုသူကလည်းသူတို့ကြီးတာပဲ။မောဟရှိနေတယ်လောဘဆိုတာရှိတယ်။ငင်းပြမရှိဘူးသဘောပေါက်တာ။မောဟရှိနေတယ်လောဘပါ။အဲ့တော့ကျွန်တော်အမှန်သိအောင်ဉာဏ်ကြိုးစားနေရတယ်။ကျွန်တော်ကဒါကိုနားလည်ရတယ်။နောက်တော့ထင်ရင်ထင်တယ်မှတွင်းတွင်းတယ်မှ
စေနာလေးပေါ်စေနာလေးပေါ်တယ်ပတ်တညာပေါ်တညာပေါ်တယ်လို့ပတ်အမှန်လည်းသိရောမာထုပါလောဘဆိုရင်လေဒီ principle ကိုနားလိုက်တာမောဟရှိနေလို့လောဘဖြစ်တာမောဟငြင်းရင်လောဘငြင်းနောက်မှကျွန်တော်လောဘငြင်းရောပြောမောဟကိုပယ်နေရနောက်မှတိုင်းတိုင်းနဲ့မှခင်းချစ်တယ်မှတိုးရင်တိုးတယ်ပတ်ဟုတ်လားကိုယ်စိတ်ကလည်းဘာလို့ပေါ်လာရင်ဘာလို့ပေါ်မှာလောဘစိတ်ပေါ်လာမှာလောဘစိတ်ပေါ်တယ်ထမှတ်တယ်ဒေါသစိတ်ပေါ်လဲဒေါသစိတ်ပေါ်တယ်လာပြီးတဲ့ကနေ့ကလည်းစေနာရဲ့တိုက်တွန်းနေပါလားဘာတစ်ခုကိုဖတ်ပြရဆိုတော့ဒါတင်ရလေးပေါ်နေပါလားဟုတ်လားဒီလိုကျွန်တော်ကငတ်ပွေရနေပြီးတော့ဒီလိုအမှန်သိအောင်ဘာလို့လဲတတိပြုနေရဒါပဲသတိရှိလိုက်တာနဲ့မောဟပယ်တယ်မောဟပယ်လို့မောဟငြိမ်းတာနဲ့လောဘငြိမ်းတယ်လောဘငြိမ်းတာဝယ်ပါခေါ်တာနိုင်မလားဩဒါပဲလေကျွန်တော်တို့ကအဲ့လိုဆက်ဆက်နေရမယ်ကိုလုံးပြတယ်အဲ့တော့အဲ့လိုသိသွားရင်ကိုလုံးပြတဲ့အချိန် effective ဖြစ်လာကျွန်တော်ကသဘောပေါက်တယ်ဘုရားနော်ဒီလိုနားလည်ရအောင်ဟုတ်ပြီအဲ့တော့အတန်ဆုံးတော့ကျွန်တော်ကတစ်ချင်းတန်လေးကကောင်းလိုက်တာဆိုတော့ဒီလိုသာပါသွားတော့ပြောအောင်ပြောလို့ရှိရင်တခါတာတစ်ချင်းတန်တို့တိတိရတော့မောဟရှိမောဟရှိတော့ဘာဖြစ်လဲလောဘဖြစ်တာဒီခေတ်ကဆိုတော့ကောင်းလေးဘာလေးဆိုတော့ကျွန်တော်တို့အသက်ရွယ်ကြပြီဒီခေတ်ကဘာလေးစိုးနေမှမသိတော့ဘူးဟွာဆိုတာအဲ့တော့မကြိုက်တော့ဒေါသဖြစ်နေမနေတဲ့ဘူးပါရမောဟရှိတာကိုကျွန်တော်ဒီအတန်ကိုပဲဘာလိုက်တခြင်းလို့ယူတာပြောပြနေတာအတန်ကိုပဲတခြင်းလို့ယူတာဒီအတန်ကိုပဲတရားလို့ယူတာဟောပြောပြနေတာအဲကျွန်တော်ကအဲ့ဒီအတန်ရှိတာအတန်ပဲရှိတာဘာနဲ့ပြောဆိုဆရာပြောတာမလဲဆေးပဲရှိတာပိတ်ကပကြီးကိုင်းလို့လေဘာမှမစွဲနဲ့ဒီဘက်ကပါဆေးလို့တကယ်ဆေးပဲရှိတယ်အဲ့ဒီမှာဒီဆေးတွေတင်လိုက်ပင်ရင်တည်တဲ့ဒီစည်းတွေကပုံစံနဲ့ဖွဲ့ရောအဲ့ဒီစည်းတွေရောင်းနေပဲရောင်းပြားနေမိမှတော်တွေတောင်းနေတစ်ပြည်ကုန်ဖြစ်သွားဆက်ကတော့မြင်လိုက်တာကြီးကောင်းပေါ်မှာစည်းတို့တခါတော့မစင်တာအရှိတရားအဲ့ဒါကမောဟဖြစ်ပါမောဟကြောင့်လှရင်ကိုယ်ဒီပုံလေးတွေကိုယ်တည်းနဲ့တွေ့ရင်လောဘကိုယ်တည်းနဲ့တွေ့ပါဘာပုံနဲ့လဲမသိတော့လောဘ space ပဲဒီလောဘဒေါသဘာလို့လဲအမှန်မသိတဲ့မောဟကြောင့်လို့တင်တာကတင်တာဟုတ်လားဒီလိုဒီလိုနားနေတယ်အဲ့တော့ဘယ်အတန်မရှိရလဲဒီအတန်ကိုဖွဲ့စည်းပုံလေးပြောပြတယ်ကိုကျိခါနေတဲ့တဝက်ကြတယ်ဟာကိုကျိခဲ့ဖွဲ့စည်းပုံမယ်လိုဒီလို့ခေါ်တယ်မယ်လိုဒီကိုကျိခဲ့မယ်လိုဒီလို့ဘာလို့ရတာဟာမကြိုက်ဘူးလို့ဘာလို့လဲမသိဘူးဆိုတော့အမှန်တော့ရှိတာပါပဲရှိတာအတန်မရှိအတူတူပဲရှော့မရှိရဒီရှော့လေးနဲ့ခွေးရခွေးပုံစံခွေးရမားပုံစံမားရစင်ပုံစံစင်ရဟုတ်လားဘာပဲရှိရရှော့မရှိဒါပေမဲ့ကျွန်တော်ရှော့ပြောက်သွားပြီရတဲ့ကရှုပ်ရောက်သွားပြီဒီတော့အဲဟိုလာပုံစံကိုပဲပုံတည်ပြီးတော့ခွေးလေးနွားလေးစင်းနေပြင်းနေကုန်ဖြစ်သွားပြီရှုပ်ဖို့မစင်းတော့အမှန်တရားကိုမနေတော့အဲ့ဒါပါမောဟအဲ့တော့ခွေးပုံလေးဘာပုံလေးကိုကြိုက်ရင်လောကကိုမကြိုက်ရင်ဒေါသဒါပဲလေအဲ့တော့ပြဿနာကအမှန်သိဖို့ပဲဒီဒီဟာကိုဒီတော့အဲ့တော့ဝိပဿနာဆိုပရမတ်ယုတ်တဲ့ရှုပ်ဆိုတာဒီအမှန်ကိုသိတယ်အဲ့တော့အထူးထူလည်းမဟုတ်ပါဘူးဆရာတော်မြင်ရင်အယောင်သားယုတ်သိတာကြားရင်အတန်ခါယုတ်သိတာကနဲ့အတူတူလို့လာအဲ့တော့အဲ့ဒါဆရာရဲ့ဆူရလေပြောတယ်ဆရာဘယ်လိုလိုက်ဖတ်မှာတော့အတန်ခါအဲ့တော့လက်နဲ့တော့ဖတ်ပါဆရာပြောတယ်ကဘက်တီလိုပဲမီလုံးနဲ့ဘက်တီနဲ့ join တာဘက်တီအားမပြည့်မီလုံးဘရောမှာမလဲအဲ့မှာဒီဘက်တီကတော့ခြာပြန်ပြောမှာကိုလို့နောက်လုံးတွင်းပြောသတိနဲ့မောဟကိုပယ်နေရမှာကိုလို့ပဲသတိနဲ့မောဟကိုပယ်တဲ့ပြောခြာပြန်တဲ့ပြည့်ရောမီလုံးလင်းဆိုတော့မောဟကိုပယ်နိုင်တဲ့အစွမ်းတစ်ခုလည်းတော့လေလောဘနေတာလောဘနေတာဘုလိုနေတဲ့ဆရာပြောပြတယ်ဒါဆရာကိုလိုလေးပြောတယ်ဆရာကတချင်းကိုတအားဝါနာပါတချင်းလည်းဆိုရဲကိုယ့်ကိုကြားလဲပြီးရဲဒီလိုနေခဲ့တာဆရာတို့ဒီဖြတ်တန်းချိန်ပေါ့နော်ကြတဲ့အဲဆယ်ရက်နဲ့ဖက်တိုရီရောက်တဲ့အခါမှာအဲဒါပမာဘီရဲ့ဘောနော်ဆိုင်ကြီးဆိုင်ကလေးဒီခိုင်တူလို့ဟုတ်လားတရားလေးပေါ်လာကြတော့ဆရာတို့ခေတ်ကိုဖြတ်တဲ့အခါအတားအကိုလည်းလုံးတက်တယ်ဘယ်မဲ့ဆရာတရားလေးလုံးလာတော့ဟိုတရားတရားလေးလုံးလာနော်လုံးလာပြီးတော့ဘလို့ဖြစ်တယ်ဆိုအဲ့မှာဆရာကြီးကောင်းပါနေတာမန်းကြီးကိုဆရာကတော့ပဲသွားတာ expressive ကတော့ expressive အဲ့ဒီချင်းဖွင့်ဖွင့်တော့ဒီတော့ဆိုအဲ့တချင်းတွေကိုဟိုဖွင့်တယ်ကြားလိုက်ကိုကိုယ်တိုင်လက်စိတ်ထဲလိုက်ဆိုလိုက်ကိုအဲ့ထမှာခါးမျောပါသွားတာပဲအဲပြောချင်တာဟာအဲ့ဒီတိုင်းကြီးဟိုပါသွားတာပေါ့နော်အဲ့ဖက်တယ်နားတော့တော့နေကို
မပန်းဘူးရှင်ဟုတ်တချင်းလေးလည်းအိမ်မှာကျန်တာပဲပြောနေတာနေ့တည်းဖွယ်လို့လည်းရှိတယ်ဒါပေမဲ့ဘာမှမပါဘူးကိုပါမမောင်းဖြစ်တာလေပြောနေတာကအဲ့လိုကြီးဆိုတော့ကွဆက်နေတယ်ပေါ့နော်ဖြစ်နေတာအဲ့ဒါဘက်တီအချင်းဘင်းတာဆရာပြောနေတာဒီမောပယ်ရင်ပယ်တယ်သူအတိုင်းတားနေတော့လောကသူတိုင်းတူတူပြုတ်နေတာကိုကမသိဘူးကတော့ဒီမှာသူတို့ဘုဆောင်တာပဲကိုလုံးလုံးလည်းပြကိုဇုပြုတ်ချင်လို့လည်းပြတော့မတုတ်ချင်လို့လည်းပြအဲ့ဒီမှာပါပါလို့မပါတော့ဘာလို့လဲပြတော့ပြတယ်ပြတယ်အဲ့တော့မသိကြတော့တကယ်တည်းငါတော့ပြစ်ဆက်တဲ့ဘုကပြတ်နေတယ်လို့ပဲလို့ငါမပါဘူးရှင်ရဲ့အဲ့ဒီမှာပြောနေတာကအဲ့လိုသိတယ်ပြောနေတာကဆရာပြောပြတယ်ဥပမာလေးကိုပြောပြတယ်ဒါဆရာကိုယ်တိုင်ဟိုဖြတ်တန်းတယ်လို့ထင်ရှားတာလေးတခုပြောပြတယ်အဲ့လိုသိသွားတယ်နော်အဲ့လိုလေးတွေသဘောပေါက်တော့မှဖြစ်ပါလေ။ဒါနဲ့ဟိုဆရာရဲ့ပတ်သက်ပါတယ်ဘာမှလည်းမဖြစ်ဘူး။အဲ့လိုထင်လိုက်တယ်။ဟုတ်ဘူး။ဘောအားလိုပဲပဲကြီး။ပင်းပယ်တဲ့သူ့အတိုင်းကသူလွတ်လာရင်လောဘကလည်းသူ့တိုင်းကသူပြုတ်လာပဲ။ပြောနေတာကဒီလိုဖြစ်လာမှာပါ။ဒါဥပမာလေးဆရာပြောပြတာပါနော်။အဲ့ဒီတည်းဟိုကိလေပူပန်တဲ့ကြောင့်တည်းအရှင်ဘုရားမဟုတ်ဘူး။ဂျန်ကဘောပူပန်တဲ့။နောက်ကြရင်သူ့အတိုင်းကလည်းအားပြေလာပြီ။ဂျန်တော့ကြရတယ်။စတိုင်းပူတော့မှမရှိတော့ဘူး။အဲ့ကွာဘာလို့အဲ့ဘာလို့တင်းနေပေါ့နော်လုတ်တင်းတာလားလောက်ရတာပြောတင်းတာနော်ပြောရတာပဲခလုံးကြီးတိုင်းမဟုတ်ဘူးတော့အဲ့လိုပဲတက်တက်တိုင်းတိုင်းအဲ့လိုကြီးတက်တက်တာလေအဲ့လိုလိုဖြစ်တာလားအဲ့ဒါသူကသူဖြစ်နေတယ်အဲ့ဒါကိုလို့ဆရာအနာဂတ်ရဲ့အနာဂတ်ပြောမပြောမှန်းတဲ့ပေါ့သူကစဉ်းစားတယ်သူကပြည့်ရည်နေနေသူကလည်းအစိုးကြီးတားစဉ်းစားတာကိုယ်ကိုသိပါလိမ့်မယ်နော်ဒီလိုလေးတွေနားလည်တော့မှဖြစ်ပါတယ်နော်ဟုတ်ပါပြီအဲ့တော့တော်နေတဲ့ချင်းလိုပါလို့ပြောလာလို့ပါတော်နေဆရာရဲ့အဲ့လိုတဲ့ချင်းကနားထောင်လာတော့လာလို့ဖြစ်ဒီမှာဆိုလို့ဖြစ်တယ်ဟာအစိုးရအများကြီးစဉ်းစားကြတယ်ပြောပြတာအဲ့တော့ဟုတ်ဘူးကိုလို့ဆရာရှိရလေဒီဘောကိုလောက်တာပြောနေတာဆရာတော့နှလုံးသွင်းတဲ့အခါမှာလဲပေါ့နော်ကိုကိုလည်းသွင်းသိပေါ့ဩဒီမယ်လိုဒီလေးလို့သူကတစ်ခုနဲ့တူဆက်သွားလို့တစ်ခုချင်းပြီဆိုတော့သူကအတန်တစ်ခုဒီပဲရှိတယ်အတန်တစ်ခုဒီဆိုတော့သူကကိုကိုလောက်ကြည့်လိုက်ဒီနိုင်တော်ဘုရားရည်ရည်နဲ့ဘာမှမဖြစ်ဘူး။ဒါပေမဲ့အတန်ကဆွဲပါရီအတန်လေးရှိသေးတယ်သူကဟိုဘာနဲ့ပြောလို့ဟိုပကြီးဆွဲတယ်လို့ပေါ့နော်။ဟိုအစက်ကြီးချတယ်မှာဘယ်မှမလာဘူးကင်။မအစက်လေးကိုဝိုင်းဝိုင်းကြီးများလို့လို့ရှိရင်တော့အမှန်ဟိုအပြောက်လေးလာလို့ဟိုနေအောင်တစ်ခုလေးပေါ့နော်။သူကပုံကန်းပေါ်လာပြီ။ပုံကန်းပေါ်ရင်ကျွန်တော်ကဟိုဆွဲလို့ရသလားကျွန်တော်လည်းဆွဲဆွဲနေတာ။ဒီဒီဝိုင်းဝိုင်းလို့လို့ရှိရင်မနေအောင်လေးလာဖြူဖြူဝိုင်းဝိုင်းလေးဆိုလာမင်းလေးလာတော့ဒီလိုတော့ဆွဲလို့ယူလို့ရတယ်။ဟိုအပြောင်းဆက်ကြီးထိုင်တော့ဘာမှမယူလို့ပြရတယ်။အဲ့ဒါပဲတချင်းနေတာကလည်းကအတန်တစ်ခုသဘောလေးတစ်ခုကြီးဆိုပြီးတော့ဆွဲလို့ပြရတယ်။သူကတစ်ခုနဲ့လူဆက်ဆက်သွားပြီးတော့တိတ်တော့ဖြစ်တော့ယူလို့ရတယ်။ကိုကကိုယ့်ကိုယ်နဲ့စဉ်းကျင်ကြည့်တာပေါ့ဆရာက။ဟာလား။အဲ့လိုဉာဏ်လေးတွေယူပါလေဆရာပြောတင်တာ။ဒါနဲ့ဆရာရဲ့ဟိုအတန်တန်လို့ဒီမှာအဲ့တော့တော့မယူနိုင်ဘူးဒုက္ခပဲ။ကိုကကိုယ်နဲ့တစ်နေ့လေးဉာဏ်လေးသုံးကြည့်ပေါ့နော်။အဲ့လိုယူပါ။အဲ့တော့ကျားရဲ့အတန်ဆိုတာကဒါဆရာကတချင်းလေးပါလို့ပြောပြရတာပါဟိုဟုတ်လားဆရာတို့ကအိုးအိုးလို့ကျားရဲ့မစိတ်ခဲ့ပါခင်ဟမ်အဲ့တို့ရနေရောက်ပြီအမဟာတော့ဟမ်ကက်တီရောပါလို့အခုကတော့မှဟာလားစိတ်ချပေါ်သွားကြတာပေါ့နော်ဆရာတို့ကအဲ့တော့ဟိုအတန်လို့ရတယ်လို့တက်တက်စိတ်ခဲ့ကိုအစင်းသားမိနေဆရာတို့ကနာနာကြတာဘယ်နှစ်မှမလို့အတန်နဲ့ပြီးတယ်ဟုတ်လားဒါပေမဲ့နောက်စိတ်ကဘာဖြစ်တော့ဟောတာနှစ်တန်လို့လည်းဖြစ်သွားတာကာသာခေါင်းသာခွေးသာဒီလိုလေးကုန်ဖြစ်နေတာပါအဲ့တော့နာနာကြရင်ဘာပဲကြအတန်နဲ့အတန်ကရုပ်သိတာကနာခဏတော့ဖုန်းထဲမှာတိတ်တိတ်လို့ကြားလိုက်တယ်စိတ်ကဘလို့ဖြစ်နေလဲ message ဝင်ပြီခင်ဗျာအဲ့တော့ဘာပြောနေလဲသူကတော့တော့ကွေရအဲ့ဒါကတင်တယ်လို့ကျန်တာရှိစိတ် message ဝင်ပြီလို့သိလိုက်တာကနောက်စိတ်နောက်စိတ်ကတော့အများကြီးလို့လိုက်အဲ့တော့ realize ဖြစ်တာတော့ three days လိုက်တာတင်တင်ဆိုတာဒါအတန်လေးတူပဲအဲ့တော့အတန်ရုပ်သိတာပြီးရတယ်ဆက်သွားပြီးတော့လောဘပယ်ရမယ်လို့ကြံတော့လောကကြီးကိုပြစ်ပယ်တာတခုမှမပါဒီလုံးဆရာရှိရတယ်ရုပ်လို့ဆိုတာပဲဘာပဲမပါတာလောဘပဲမပါတာကြမ်းပြရရှိရင်ကြမ်းနေပါပဲလောဘပဲနေမယ်ဒေါသလည်းနေမယ်လောဘနေရင်ဒေါသတွေလည်းနေတော့ပူပင်ရတာကြောက်ရတာစိတ်ဆူရတာလည်းနေတော့မှာပါအဲ့တော့အဓိကမပဲလို့လေမောဟပဲလို့အဲ့တော့ဘယ်လိုမလဲတော့မြင်လို့ရှိရင်အကြောင်းကြားလို့ရှိရင်
အတန်းအဲ့လိုလေးပဲတိထားရုံပဲလေဒါနဲ့ကျွန်တော်တို့ကခက်ကြီးမှမဟုတ်ပဲねအဲကျွန်တော်တို့တဖြည်းဖြည်းနားလည်လာမှာဖြစ်ပါတယ်နော်ဆရာတို့ဟိုမျက်စိအမြင်အယောင်ဆိုတာရင်းမြင်တာကြည်ရမြင်တာရှင်းစိတ်ရေလို့ဒီတာနောက်စိတ်နွားနှုတ်ကိုကြည့်လို့ရှိရင်လည်းဖြူရမြင်တာမျက်စိအမြင်တာဖြူရမြင်တာရှင်းစိတ်နွားနှုတ်လို့ကြည့်လိုက်တာကနောက်စိတ်နှောင်းကကြည့်လိုက်တာအဲ့ဒီတည်းနဲ့ဆရာတို့ကဟိုဆန်းဆက်ဆိုတယ်နေလုံးကကနမီနီဝိုင်းဝိုင်းနဲ့မြင်တာရှင်းစိတ်ဆန်းဆက်လို့ကြည့်လိုက်တာကနောက်စိတ်ညကောင်းနေပေါ်ပြီးပေါ်ကြည့်ဖြူဖြူဝါးဝါးလေးနေတာရှိစေလာမင်းတို့ဒီလိုက်တာ practice မှာတော့ဒါပဲလို့ဆက်ပြီး practice တွေထည့်လာတယ်ဘယ်လိုမှ theory လောဘပဲဖို့ပဲလောဘဆုံးဖို့ပဲအဲ့တော့လောဘဆုံးဖို့ဘာလို့လဲမောဟပဲလားမောဟပဲဘာလို့လဲရှိစိတ်နောက်စိတ်သိရမယ်နောက်စိတ်ကတတိလေးထားလိုက်တာ ਨੇ မောဟပဲခဏကုန်ဒါဒါဆရာတို့ principle ရော practice လို့ဟောတာနော်ဒါအခုမနက်ပိုင်းလေးလို့စပြီးရောဟုတ်လား practice ပါဘယ်လိုလုပ်ရမလဲဆိုတာရှင်းစိတ်နောက်စိတ်နဲ့ practice ပါအဲ့တော့တော့လို့ကြားတာရှင်းစိတ်ခွေးလို့ပြီးတာနောက်စိတ်တော့တော့လို့ကြားတဲ့ခွေးလို့သိတယ်ဒါပေမဲ့တော့ဆိုတာနားကပဲကြားတယ်ခွေးဆိုတာနောက်ကမတော့သိတော့ဒါပေမဲ့အဲ့ဒါကိုတော့လို့ကြားတာရှင်းစိတ်ခွေးလို့ပြီးတာနောက်စိတ်လို့ကျွန်တော်တို့သတိမပြုနိုင်ဘူးဒီလိုလေးပါအဲ့တော့ဝုတ်ဝုတ်လို့ကြားလိုက်တာနဲ့နောက်ကခွေးလို့သိဝုတ်ဝုတ်လို့ကြားတာရှင်းစိတ်ခွေးလို့ပြီးတာနောက်စိတ်ကျွန်တော်တို့မြန်မာနိုင်ငံမှာတော့စိုက်ကယ်ရကျွန်တော်မန္တလေးလိုသားပေါ့လေအဲ့တော့ထုတ်ထုတ်လို့ကြားလိုက်တဲ့အခြေစိတ်စိုက်ကယ်လို့ဒီတာမစိတ်တော့ဒီ mental process တွေကအရေးကြီးပါတယ်အဲ့တော့ရှင်းစိတ်နောက်စိတ်လေးကိုကျွန်တော်ပိုင်းခြားဒီမှာနောက်စိတ်မှာကျွန်တော်ဘာထားသတိထားတော့မှာသတိထားလိုက်တာနဲ့ဘာလို့ဒီတော့အရှိတရားလို့ဒီအရှိတရားပြန်မောဟရှိနေတာမောဟပယ်လိုက်တာနဲ့လောဘလည်းနေလောဘနေရင်ပဲရောက်တယ်အဲ့ဒါကြောင့်ပြီးပြီအနာပဲကျွန်တော်တို့ဒီလိုဒါပဲလုပ်တာမှလုပ်เสียတာပဲရှိတယ်။အဲ့တော့နိဗ္ဗာန်ဆိုတဲ့ဘဝနဲ့လောဘကြီးတာလည်းနိဗ္ဗာန်။လောဘကြီးတာလည်းဒုက္ခတည်းအကုန်ကြီးတယ်။ကျွန်တော်ကအဲ့တော့ဒီ principle နဲ့ practice လေးလည်းနည်းနည်းရှင်းစေနောက်ဆက်လေးဒီတော့ဟိုလေးဝင်နေရှူတယ်ဆိုရင်လည်းရှူလိုက်တာကလေကျွန်တော်ဝင်နေလုပ်လိုက်တာ။အမှန်တော့ရှူတယ်ဆိုတဲ့ရှူတာပေါ့ပေါ့ဒီနှကောင်းထဲမှာကြပါလိမ့်ပြမှာတိုးသွားတယ်။တိုးသွားတဲ့သဘောလေးကရှင်းစေတိုးသွားလို့သိတယ်တို့သွားလို့သိတာရှိစိတ်နောက်ကနေဝင်တယ်လို့နေပြီးလိုက်တာလေပဲတလိုက်တာနောက်စိတ်ခြူထုတ်လိုက်လို့ဒီကတွန်းသွားတယ်တွန်းသွားတော့သိတာရှိစိတ်ထွက်တယ်လို့နာမည်ပြလိုက်တာနောက်စိတ်ဒီတော့ဝင်တယ်ထွက်တယ်ဆိုတော့ reality ကိုမသိတော့အမှန်တရားတစ်ခုမသိတော့မောဟအမှန်တရားကိုလည်းသိတော့ရောတိုးတာတွန်းတာတွေကတို့ပိုင်လို့ရတယ်ပိုင်သူလည်းမရှိဘူးပိုင်သူလည်းမရဘူးအကြောင်းပိုင်ဆိုင်ရင်ပေါ်တယ်အကြောင်းကိရင်ထုတ်အဲ့ဒါလည်းသိသွားတယ်ဗျပိုင်လို့လည်းမရဘူးပိုင်လို့လည်းမရှိဘူးလို့သိလိုက်တယ်နဲ့လောဘဖြစ်နေလေလားလောဘမဖြစ်တော့လောဘကြီးနေတာပါလားနေခုကနှစ်မှတ်တပတ်လေးစူရဲခက်ခက်တယ်ဝင်တယ်ခက်တယ်နောက်တည်းအတိုးတယ်တွန်းတယ်ထိတယ်ပြီးတယ်အဲ့ဒါဆိုဘာမှလည်းဖြစ်ဖြစ်တော့ဘာအဲ့ဒါကြီးပတ်တာဘယ်ဘာပဲမှလည်းမသိဖြစ်တာသူကသူကဘာလို့စဉ်းစားနေသိလားကျေနပ်တော့ကျေနပ်လို့ပြောတင်တာဓမ္မပြပါရဆရာခမကပြောသူလေဗတိပြင်းပြီးခြင်းလေမောဟပယ်ရလို့ဒီလောဘနှင်းလေကျွန်တော်လုပ်เสียဖို့မလုပ်ကျွန်တော်ကဒီမောဟပယ်ဖို့ပဲအမှန်ကိုသိဖို့ပဲတတိနဲ့အထုရကျွန်တော်တို့အဲ့တော့သူကဖြစ်ပြမြင်ဖြစ်ပြကိုဖြစ်ပြဆိုမှလည်းတရားလေးလို့လည်းသူကဘုသူတည်းရှိတယ်သူကအဲ့ဒါကိုမျောပြီအဲ့ဒါကိုမျောပြီမျောတာကဘာပါလိမ့်မယ်ဒီဘယ်တော့မှလည်းအဲ့လိုကိုကျွန်တော်ကဘာမှပါကျွန်တော်ကအဲ့ဒါကျွန်တော်လုပ်ဆရာမလို့ဓမ္မပြပါရသူ့ကိုသွားနေတယ်ကျွန်တော်တို့အလုပ်ကလောဘငြိမ်းတာကိုညံတမာဒိဋ္ဌိဖြစ်အောင်လုပ်ရအဲ့ဒါဘုဟုဆရာတွေကအတိနဲ့ဒိဋ္ဌိပြုတ်ပါကျွန်တော်တို့ကနော်ဒီလိုနားလည်ရအောင်အဲ့တော့အတိနဲ့ဒိဋ္ဌိပြုတ်တယ်ဆိုတာတွေးတွေးတွူးမဟုတ်ဘူးလောဘဆွတ်တာလေဒိဋ္ဌိပြုတ်တယ်ဆိုတာဘာပြုတ်တာလောဘဆွတ်တာလေဒီယုတ်တဲ့ညို့ငါဟာငါဥစ္စာလို့သိမ့်ပိုက်ထားတဲ့သဘောကပါတော့ဗျာအဲ့ဒီဒိဋ္ဌိတုတ်တယ်ဆိုအစမ်းကြီးဖြစ်တယ်ကျွန်တော်ကတော်တော်တန်းနားမလဲဟုတ်လားလောဘဆွတ်တယ်လောဘဆွတ်လို့လောဘတွေကုန်သွားတယ်လောဘတွေငြိမ်းချဝယ်ပါခေါ်တာနိဗ္ဗာန်တန်ခါတန်ခါလူတွေနားလဲတယ်ဒီလောဘနဲ့ပဲသွားလဲဒိဋ္ဌိဆိုတာကတန်ခါတော်တော်တန်းနားဒိဋ္ဌိဆိုတော့ဘိုင်းမဲ့ဆလုံးပေါင်းမပေါက်တတ်ဘူးပြဿနာကဒိဋ္ဌိရယ်ဆလုံးပေါင်းတည်တယ်ဟမ်ဒါရင်းလုံးကြီးတင်ဘုဘကပါလို့ဟမ်အထောက်ပဲထောက်ပဲလည်းမပါလည်းမပါလည်းအခုရှိသေးတယ်ဟ
အပြည့်တနာရဲ့ဒီဒုက္ခတို့များနေမှာအဲ့ဒါကဟိုရှင်းလဲတော့လေတော့လာကြည့်နေလဲလွယ်နေမှာတော့ကျွန်တော်တို့ရဲ့ပြည့်တနာအများကြီးရှိတယ်အဲ့တော့လောဘတာပဲအောင်တယ်ဟုတ်လားအဓိကလောဘပြုတ်ကဘာလို့ဒီညုံညံကိုငါညုံညံလို့သိမှန်လားလောဘဒီဒီအနေကဒီ approach ကတန်တန်တူတူအားလို့ကျွန်တော်နေစဉ်တို့ကဉာဏ်ထဲမှာလောဘတော့ကတိတိထိချာလောဘကဒီဒိဋ္ဌိရယ်ခေါင်းပြောက်ချင်ပါရဲ့ဒါဒီလိုလိုဒီတော့ဘာဝါရီအဲ့တော့ဒီကျွန်တော်တို့ကမြတ်စွာဘုရားတပည့်တွေကဉာဏ်ကြီးနဲ့ပို့ဒီဝေါဟာရတွေကိုသူ့ဉာဏ်နဲ့သူ academic ကိုပြီးသွားတယ်ကျွန်တော်တို့သံဃာတွေတို့ကအဲ့တော့မလို့ကျွန်တော်ကသံဃာတွေကဒီသဘောသမားဝါလေးကိုနားလည်သွားပြီးကိုယ်နဲ့ practice လုပ်နိုင်ပြီဆိုတော့ဒါဘုရားနဲ့တက်ကျွန်တော်တို့ကနော်ဒီလိုနားလည်မှာဖြစ်ပါတယ်အဲ့တော့အခုမနက်ပိုင်းလေးဟာဟလာဒီအတန်ဆိုတဲ့သဘောလေးနဲ့ရှင်းပြသွားတာဖြစ်ပါလေအမှန်တည်းတဲ့မောဟဆိုတဲ့ဗာနေမှာလောဘနေမှာလောဘနေတာနဲ့ဘယ်လိုရောက်နေပြန်ရောက်အဲ့တော့လောဘနေဖို့အတွက်အမှန်မသိလို့မောဟရှိလို့လောဘဖြစ်တာဒါလေးပဲနော်ဒီ principle ကဘာမှမဖြစ်ဘူးလူခဏခဏပြောနေရတာတော့ဒါကိုမြင်နိုင်ကြရင်ဆရာဒီနောက်ကဒီ principle ကိုရောက်စေချင်တယ်ဉာဏ်ထဲမှာပေါ်နေရတယ်ဒါကြောင့်မို့ဒီအမှန်သိလိုက်တာနဲ့မောဟနေတာမောဟနေတာနဲ့လောဘနေနေပြန်ရောက်အဲဒီလိုမနောသစ္စာဆိုင်ခိုင်းတယ်ဗျာလောလောလေးနဲ့ဒိဗ္ဗံရောက်တာသစ္စာဆိုင်ပါတော့ပဲဒီဟောရာသစ္စာဆိုင်ပါတယ်နော်အဲ့တော့ဒီလိုလေးနားလည်ရမှာဖြစ်ပါတယ်အဲ့တော့အခုအတန်ကြားတာကကြားရင်တဏှာယုတ်ကြားတာကနာအဲ့ကြားတဲ့ယုတ်နဲ့ဒီပိုင်လို့ရတာအဲ့ဒီအကုသိုလ်ရှိသေးလားအကုသိုလ်ဆိုပါလေဘာလို့အကုသိုလ်ဆိုလဲအကုသိုလ်မရှိလို့ဆရာပြောလိုက်လို့ပြင်နေမယ်ဆရာအကုသိုလ်တိလိုက်မောဟရှိသေးလားမင်းပြောဘောဟာမရှိရင်လောဘလည်းရှိသေးလားလောဘမရှိရင်ဒေါသလည်းရှိသေးလားအဲ့ဒါပါလို့ဟုတ်ပါအခုပါနေပြန်တယ်အာတော့ဒါဟိုနေပြန်ရင်ဟာမလို့ဘာနေပြန်မလို့နေပြန်ဆိုတာကိလေသာတွေငြိမ်းသွားတာအစိမ့်စင်းရဲ့ဘုရင်ပြစ်ဆောင်နိုင်ရပြောချင်တာတော့ပြောချင်တာစိတ်တွေအေးချမ်းသွားတာပဲကျွန်တော်ကဟုတ်လားငြိမ်းချမ်းသွားတာကိလေသာတွေငြိမ်းသွားတာကျွန်တော်နော်အဲ့တော့အဲဒီသမထကဉာဏ်ကပညာနဲ့ဉာဏ်ကအာရုံတစ်ခုပေါ်မှာသွားတည်ပြီးတော့ဉာဏ်ကအခုကပညာနဲ့ဒီရုပ်ပြင်နေကိုကျွန်တော်ပိုင်လို့လည်းမရဘူးပိုင်လို့လည်းမရှိဘူးလို့သိရတယ်လောဘဉာဏ်တော့မောဟဉာဏ်တို့လောဘဉာဏ်လောဘဉာဏ်တို့ဒေါသဉာဏ်ဒီဟာတွေကပညာနဲ့ဉာဏ်တို့ကဝိပဿနာပညာလို့ခေါ်ရင်းဖြစ်ပါတယ်เนาะဟုတ်ပါပြီခုမနေ့ပိုင်လေးကိုပေါ့เนาะဒီသက်သာတိတိဘုံပဲကိုဆက်တရားလေးကိုပြောကြားနိုင်ကြရပြဝေကြရတဲ့အတွက်ဒီဘဝမှာမင်းတို့နဲ့လည်းတော့နေနေသွားတာမြန်မာပြည်နယ်မှာလည်းဒီစုတောင်းနေဒီလိုဖြစ်ပါလေ။တရားများကြားပြီးပါတော့ဆရာတော်စုများကျေးဇူးပြုတင်ရှိပါတယ်ခင်ဗျာ။တရားဝဲကိုဗုဒ္ဓသာသနာအစီအစဉ်တည်တူတုံးပြည့်ဆိုပြီးခဏလာမှာဖြစ်ပါတယ်။ဗုဒ္ဓ